လုံးပဲဒီနေ့မှာအတူတွေ့ရတဲ့အတွက်အထူးဝမ်းသာတယ်ကျွန်တော်တို့ဘုရားသခင်ကကျွန်တော်ပေါ်မှာအမြဲကောင်းမြတ်ပါတယ်ဒီနေ့မှာလည်းကျွန်တော်တို့ဆက်ပြီးတော့ရှေ့တစ်ပတ်တုန်းကသင်ကြားခဲ့တဲ့ယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ပို့ပြီးတော့လေ့လာသွားကြမယ်ပြီးတဲ့အခါမှာလည်းဒီနှုတ်ကပတ်တော်အားဖြင့်ဘုရားသခင်ကျွန်တော်တို့ကိုနမိတ်လက္ခဏာအနာရောဂါငြိမ်းခြင်းဆက်လက်ပြီးတော့ခရစ်တော်ကသင်တို့သက်တာမှာပြုသွားမှာဖြစ်တယ်လို့အားလုံးပြောပြခြင်းနဲ့ကျွန်တော်တို့နမိတ်လက္ခဏာလိုတဲ့အခါမှာအသင်းတော်မှာကျွန်တော်တို့သွားပြီးဆုတောင်းခံတယ်ဆရာကြီးရှိမှဆုတောင်းခံတယ်ဒီအရာကောင်းတဲ့အရာတစ်ခုပါဒါပေမဲ့ဘုရားသခင်ကဒီလောက်မှာကျွန်တော်တို့မရက်သွားစေခြင်းဘူးနမိတ်လက္ခဏာဆိုတာအနာယောဂငြိမ်းခြင်းဆိုတာယောဂပျောက်ကင်းပြီးမဲ့ဆရာတယောက်ယောက်နဲ့တွေ့မှကျမ်းမာတာမျိုးဘုရားကမဖြစ်စေခြင်းဘူးနေ့ရက်တိုင်းကကျမ်းမာနေတဲ့အပေါ်မှာပဲကျမ်းမာခြင်းအတ္တတာမှာပဲရှင်သန်သွားလာတာမျိုးဘုရားသခင်ကကျွန်တော်တို့အားလုံးကိုဘုရားရှင်ကဖြစ်စေခြင်း ਨੇ အကြောင်းမလို့ဒီနေ့ရက်ကသင်အတွက်နမိတ်လက္ခဏာကိုနမိတ်လက္ခဏာနေပယ်နဲ့ပတ်သက်ပြီးတော့ဘုရားသခင်တကားတွေပို့ဖွင့်လာဖို့အတွက်ကျွန်တော်တို့ပို့ပြီးတော့လေ့လာသွားရအောင်နမိတ်လက္ခဏာဒီမှာရှင်ကြီးကိုမောင်နှမတွေလည်းရက်ဒီမနေတော့ပါဘူးစံစာသင်ရင်းနဲ့နေ့တိုင်းမှာလည်းနမိတ်လက္ခဏာတွေဖြစ်နေတယ်လို့အထူးယုံကြည်တယ်။တချို့လည်းတသက်ခံချက်တွေเนาะပြန်ပြီးတော့ကြားရတယ်နမိတ်လက္ခဏာနေ့တိုင်းမှာဘဝမှာဖြစ်တယ်။အချို့တွေလည်းမဖျားတော့ဘူးမနာမကျန်းမဖြစ်တော့ဘူးယောဂါတွေမှာဆက်မနေတော့ဘူးကျန်းမာခြင်းထဲမှာရှင်သန်လာခဲ့တယ်။ဂျွန်ဂျီလိတ်ရဲ့နေ့ရက်မှာဖြစ်တာဒါပဲ။ဂျွန်ဂျီလိတ်က spoken washington မှာ healing room ဆိုတဲ့ ministry ကိုသူအစပြုတယ်။အဲ့ဒီ healing room လူနာတသိန်းကျမ်းမာသွားတယ်ဒါနဲ့ spoken washington မှာရှိတဲ့စေယုံစေကန်နဲ့ဆရာဝန်တွေနဲ့နိုင်ငံတော်အကြီးအကဲတွေအားလုံးကဗာပြောလဲဆိုတော့ငါတို့နိုင်ငံမှာရှိတဲ့ငါတို့ဒီမြို့ကတော့တနိုင်ငံလုံးမှာအကျမ်းမာဆုံးမြို့ဖြစ်သွားတယ်ဘာကြောင့်အကျမ်းမာဆုံးမြို့ဖြစ်လာလဲဆိုရင် John G. Lake ရဲ့ healing room ministry ကြောင့်အကျမ်းမာဆုံးမြို့ဖြစ်လာခဲ့တယ်လာပြီးဆူတောင်းခံတဲ့သူကြီးပဲတောင်မှအယောက်တသိန်းကကျမ်းမာသွားပြီးတော့ကျမ်းမာခြင်းထဲမှာသူတို့ပြန်ရှင်းတန်းကြတယ်။ဒါပဲလားဆိုတော့မဟုတ်ဘူးဂျွန်ဂျီလိတ်ကိုဘုရားသခင် revelation ပေးတယ်။လူတွေ ਉਹ င်းလူနာတွေကိုဒီတိုင်းထိုင်ဆူတောင်းရင်တော့လူတွေကတရက်ရက်ပြန်လာကြမှာပဲ။ဘုရားသခင်ကသူ့ကိုဘာတင်လဲဆိုတော့လူနာတွေကိုဆူတောင်းပေးတာမျိုးမဟုတ်တော့ဘဲနဲ့လူနာတွေကိုယောဂမရတဲ့ဘဝယောဂမရှိတဲ့အတ္တတာယောဂကင်းမဲ့တဲ့နေပေထဲမှာဘလို့ရှင်သန်မလဲဝင်ငှားရမယ်မင်းတရားဟောရမယ်အဲ့ဒီလိုမှားကြတဲ့အခါမှာဂျွန်ဂျီလိတ်ကဘုရားသခင်ရဲ့အလိုတော်ကို spoken washington မှာသူတင်ကြားတယ်တင်ကြားတဲ့အချိန်မှာဒီနိုင်ငံကအဲ့ဒီမြို့ကဘာဖြစ်လာလဲဆိုတော့တနိုင်ငံလုံးမှာအကျမ်းမာဆုံးမြို့ဖြစ်သွားခဲ့တယ်လူတွေကယောဂမရှိကြတော့လူတွေကအဲ့ဒီနေရက်မှာအယံကျမ်းမာကုန်ကြဘုရားရှင်ကကျွန်တော်တို့ကိုတမာတရားကိုအဲ့ပုံစံသင်ပေးခြင်းတယ်အသင်းတော်ဆိုတာစေယုံစေကံမဟုတ်ဘူးအသင်းတော်ဆိုတာလိုအပ်နေတဲ့သူတွေစင်ရဲသားတွေယောဂသည်တွေမကျမ်းမာတဲ့သူတွေလာပြီးတော့ကျမ်းမာခြင်းရရအရက်ဆူတောင်းလာခံရအရက်ဒီလောက်နဲ့ပြီးသွားလာဆိုအသင်းတော်ကိုဘုရားသခင်ကအဲ့အတွက်မခေါ်ထားပါဘူးအသင်းတော်ကိုဘုရားဘယ်အတွက်ခေါ်ထားလဲဆိုတော့ခရစ်တော်ရဲ့ကိုခန္ဓာတည်းဟူသောတန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလို့ငါချို့သောသူတွေကိုတမန်တော်အရာ၌၎င်းချို့သောသူတို့ကိုပရောဖက်အရာ၌၎င်းချို့သောသူတို့ကိုသာသနာပြုဆရာအရာ၌၎င်းချို့သောသူတို့ကိုသင်းဟုတ်အရာ၌၎င်းချို့သောသူတို့ဆရာအရာ၌၎င်းခန့်ထားတော်မူတယ်ဆရာတွေသင်းဟုတ်ဆရာတွေဧဝံဂေလိဆရာတွေပါစတာတွေပရောဖက်တွေအပေါစတယ်တမန်တော်တွေဟာဘာအတွက်ဘုရားသခင်တို့ကိုခန့်ထားလဲဆိုတော့တန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလို့ငါတန်ရှင်းသူဆိုတာဘသူတွေလဲယုံကြည်သူတွေအဲ့ဒီယုံကြည်သူခရစ်တော်ရဲ့ကိုယ်ခန္ဓာလို့ပြောတဲ့ယုံကြည်သူတွေကိုပြုစုပျိုးထောင်ပေးဖို့အတွက်အသင်းတော်ဆိုတာဒီလောကမှာရှိနေတာဖြစ်တယ်အသင်းတော်ဆိုတာဘုရားသခင်ရဲ့ပညာတော်ကိုပြဖို့ရင်ဒီလောကမှာရောက်နေတယ်ထာဝရဘုရားဘသူလဲသိကြင်အသင်းတော်ကိုကြည်ရတယ်ထာဝရဘုရားဘသူလဲသိကြင်ယုံကြည်သူကိုကြည်ရတယ်ဘာဆိုယုံကြည်သူရဲ့အတ္တအသင်းတော်အားဖြင့်ဘုရားကဤလောကနဲ့အထွတ်အမြတ်အာဏာဆက်ဆိုတာကောင်းကင်တမန်တွေပြောတာ
ကောင်းကင်တမန်နဲ့ဤလောကဖျားသခင်ရဲ့ပညာတော်ဖြစ်တဲ့ wisdom ကိုဘယ်အားဖြင့်သင်ရလဲဆိုတော့ယုံကြည်သူတွေရဲ့အတ္တအားဖြင့်သင်ရတယ်။ယုံကြည်သူတွေရဲ့အတ္တကဖျားလိုက်နာလိုက်နာမကျန်းဖြစ်လိုက်ယောဂထဲမှာကျင်လည်လိုက်ဆင်းရဲခြင်းထဲမှာနေလိုက်အယံခက်ခဲလိုက်ကြက်တဲလိုက်နဲ့အသင်းတော်မှာဆူတောင်းလာခံလိုက်ဆရာကြီးရှိမှလက်တင်ဆူတောင်းခံလိုက်အဲ့လောက်မှရက်သွားရင်ကျွန်တော်တို့အတ္တဟာဘလို့မှဖျားသခင်ရဲ့ပညာတော်ကိုဒီလောကကြီးကိုမိတ်ဆက်စရာအကြောင်းမရှိဘူးဖြစ်တယ်။အဲ့ဒါကျွန်တော်တို့ကလူနေတဲ့ဘဝနမိတ်လက္ခဏာလူနေတဲ့ဘဝကျမ်းမာခြင်းလူအပ်နေတဲ့ဘဝဒါနမိတ်လက္ခဏာအစစ်မဟုတ်ပါဘူး။ miracle အစစ်ကနမိတ်လက္ခဏာနေပယ်ထဲမှာအသက်ရှင်နေတာ။ supernatural lifestyle တဘာဝရဲ့တဘာဝရဲ့အခြေအနေနဲ့ကန့်သက်ချက်ပေါင်းတွေကတင်တဲ့ကျွန်တော်ကိုဘောင်ခတ်လို့မရတော့တဲ့ဘဝဒါတကယ်တဘာဝလွန်အတ္တဓာတ်နဲ့အသက်ရှင်ခြင်းကဖရားရဲ့ပညာတော်ဖြစ်တယ်။အဲ့ပညာတော်အားဖြင့်လူတွေကကျွန်တော်တို့ရှိမှသင်ရမှာ။ကျွန်တော်အသင်းတော်ဆိုတာစေယုံစေကံမဟုတ်ဘူး။အသင်းတော်ဆိုတာစားတောက်ဆိုင်လည်းမဟုတ်ဘူး။အသင်းတော်ဆိုတာဟာစက်ယုံတယုံနဲ့တူတယ်။ factory ဖြစ်တယ်။စုပ်ပြက်နေတဲ့ပစ္စည်းပျက်စီးနေတဲ့ပစ္စည်းက brand new ပြန်ဖြစ်လာတယ်။လူနာတယောက်ကပြန်ကောင်းသွားတာအဲ့ဒါအသင်းတော်ရဲ့တာဝန်မဟုတ်ဘူးအသင်းတော်ဘုရားသခင်ကတန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလို့ပါတန်ရှင်းသူတွေရဲ့အတ္တတာယုံကြည်သူတွေရဲ့အတ္တတာပြုစုဖို့သူတို့ကို equip လုပ်ပေးဖို့အတွက်ပြိုးထောင်ပေးဖို့အတွက်တကယ် empower လုပ်ပေးဖို့အတွက်အစွမ်းကြီးလာဖို့ခရစ်တော်ရဲ့ mindset နဲ့သူတို့အသက်ရှင်လာဖို့ဒီမြေကြီးမှာအောင်မြင်သူတယောက်အနေနဲ့မတ်တည့်ရနိုင်ဖို့သူတို့ကို train ပေးတဲ့နေရာအသင်းတော်ဖြစ်တယ်ကြောင့်အသင်းတော်ဆိုတာလူနာတွေကြမ်းမှသွားယုံလောက်နဲ့လုံလောက်သွားတဲ့နေရာမဟုတ်ပဲအသင်းတော်ဆိုတာလူနာတွေကျမ်းမာယုံတာမကကျမ်းမာခြင်းနေပေတဲမှာပဲရှင်သန်တော့တဲ့ဘဝဖြစ်လာဖို့ကအသင်းတော်ရဲ့တာဝန်ဖြစ်တယ်ကျွန်တော်တို့ခုဒီမှာလူယာကနန်းပေါ့ကျွန်တော်တို့ training လုပ်လူတွေကိုသင်တဲ့ train နဲ့သူတို့ရဲ့အတွေးတွေကိုပြင်တဲ့နှုတ်ကပတ်တော်နဲ့အညီဘလို့အသက်ရှင်နေတဲ့ဒီအရာဒီကျွန်တော်တို့ကနောက်တစ်ယောက်ပြောင်းသွားဖို့ဖြစ်တယ်ရေလူနဲ့တူပါဒီတင်နေရင်းနဲ့တင်ဟာနောက်တစ်ယောက်ပြောင်းသွားတယ်တင်အသက်ရှင်မှုပုံစံဟာနောက်တစ်ယောက်ဖြစ်လာတယ်ကျွန်တော်ဂျော့ရှွာအေးကလွန်ခဲ့တဲ့ဆယ်နှစ်ကျော်တုန်းကဂျော့ရှွာအေးနဲ့အခုဂျော့ရှွာအေးကမတူတော့လွန်ခဲ့တဲ့ဆယ်နှစ်ကျော်ကကျွန်တော်အခုတွေးတာတွေကျွန်တော်မတွေးခဲ့ကျွန်တော်အခုမြင်နေတာတွေကျွန်တော်မမြင်ဘူးကျွန်တော်အခုလုံနိုင်တာတွေလည်းကျွန်တော်မလုံနိုင်ခဲ့ဘူးအရင်ဆင်းရဲခဲ့အရန်ယောဂာနဲ့ခြူချတဲ့ဘဝမှာနေခဲ့ရတယ်ငွေကြေးနဲ့ပတ်သက်ရင်ပတ်စံနည်းနည်းလေးတောင်မှကျွန်တော်အတွက်ယုံကြည်ခြင်းမထားနိုင်ဘူးဒါပေမဲ့ဒီအချိန်မှာခရစ်တော်၌ရှိတဲ့စိတ်တော်ကိုကျွန်တော်တို့ရှိလာတဲ့အခါမှာဒီလောကမှာကိုယ်ဘသူလဲကိုသိလာဘုရားသခင်ကြီးတားလို့မူကလောကကိုအောင်တတ်၏လောကကိုအောင်နိုင်တယ်လို့မပြောဘူးလောကကိုအောင်ပြီးသားတယ်အဲ့ဒီအောင်ပြီးသားဆိုတဲ့ကျွန်တော်ကကိုကိုကိုဘသူလဲမသိတဲ့အတွက်တခါမှကျွန်တော်အထင်မှရှိတဲ့အစွမ်းအစာတွေကိုထုတ်မသုံးမိခဲ့ဒါပေမဲ့အဲ့ဒီဘုရားသခင်ကြီးတားတော်မူကလောကကိုအောင်တဲ့လောကကိုအောင်ခြင်းအကြောင်းမူကားတဲ့ငါတို့ရဲ့ယုံကြည်ခြင်းပေဒီအဲ့ဒါကိုအောင်ဖို့အတွက်ကျွန်တော်ဘာလို့အဲ့ဒီလဲဆိုယုံကြည်ခြင်းလို့အပ်နေတယ်အဲ့ဒီယုံကြည်ခြင်းဒီနေ့မှလည်းကျွန်တော်တို့ပို့လေ့လာဖို့နဲ့ပို့ခံယူသွားဖို့အတွက်ဖြစ်တယ်အာမင်ပြောကြည့်အောင်လောကကိုအောင်ခြင်းအကြောင်းကအလုံးလိုက်ပြောအောင်လောကကိုအောင်မြင်ခြင်းအကြောင်းကငါရဲ့ယုံကြည်ခြင်းဖြစ်တယ်ဖရာသခင်အပိုင်းနဲ့မဆိုင်တော့ဖရာကပြောင်းနေပြီလားဖရာကလုတ်ပေးခဲ့ပြီလားအဲ့ဒီလောကကိုအောင်ခြင်းအကြောင်းကငါတို့ရဲ့ယုံကြည်ခြင်းပဲအဲ့ဒီယုံကြည်ခြင်းနဲ့ပဲကျွန်တော်တို့ fake dimension ဆိုတဲ့ခေါင်းစဉ်နဲ့သင်ကြားနေတာယုံကြည်ခြင်းအရွယ်အစားများယုံကြည်ခြင်းအရွယ်အစား fake dimension dimension of fake လို့လည်းပြောလို့ရတယ်ယုံကြည်ခြင်းရဲ့ကျွန်တော်တို့ပမာဏအရွယ်အစားတွေကျွန်တော်လုံခဲ့တဲ့စဉ်နှစ်မှာရှိခဲ့တဲ့ကျွန်တော်ရဲ့ယုံကြည်ခြင်းကဘယ်ရစခဲ့လဲဆိုတော့ A ဖက်အခန်းကြီး2အငယ်19ကနေစခဲ့တယ် A ဖက်အခန်းကြီး2အငယ်19မှာယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်
ကဲတင်ခြင်းတို့ရောက်ရကြ၏အဲ့ဒီယုံကြည်ခြင်းကျွန်တော်ကဖရာသခင်၌စပြီးယုံကြည်ခြင်းရှိလာတယ်လွန်ခဲ့တဲ့10နှစ်ကျော်เนาะအတိအကျတော့ကျွန်တော်မမှတ်တော့အတိအကျတော့ပြန်တွက်ရင်ရလွန်ခဲ့တဲ့10နှစ်ကျော်မှာယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကဲတင်တော်မူခြင်းတို့ရောက်ရကြ၏ကိုယ်လိုလျောက်မရောက်ဒီမဟုတ်တဲ့ဖရာသခင်အဲ့ဒီမှာတည်းကကျွန်တော်ဘာစခံစားရလဲဆိုတော့ကျေးဇူးတော်စခံစားဒါမဲ့ကျမ်းစာမှာဘာပါလဲဆိုတော့ဂျေဇူးတပါးမှထက်ဆင့်တပါးတူတယ်ဂျေဇူးကတလောက်ပဲမဟုတ်ဘူးဂျေဇူးတော်က तू က greater grace ဆိုတာရှိတယ်တမန်တော်ဝိတ္ထုထဲမှာ greater grace တမန်တော်ဝိတ္ထုမှာတော့ great grace လို့ရေးထားတယ်တမန်တော်ဝိတ္ထုအခန်းကြီး၄မှာဖြစ်လိမ့်မယ်အငယ်32နှစ်33လောက်ပါတမန်တော်၄အငယ်32 33လောက်ပါ32ပါပေါ့နော်အတုံးဆက်တုံးမှာတခင်ယေရှုထမ်းမြောက်ခြင်းအကြောင်းတမန်တော်တို့သည်ကြီးသောတကိုးနှင့်တတ်တည်ခံ၍ကြီးသောဂျေဇူးတော်နှင့်ပြည့်စုံကြ၏ဂျေဇူးတော်တော်မှာဘာဂျေဇူးတော်လဲကြီးသောဂျေဇူးတော်တကိုးမှာလည်းဘလို့တကိုးရှိလဲကြီးသောတကိုးတဲ့ great power နဲ့ great grace ဆိုရှိလူတွေအားလုံးနားလဲတာ grace ပဲဒါမဲ့တော်တော့မသိသေးတာနောက်ထပ်ပမာဏရှိတယ် grace မှာတော့မှနောက်ပမာဏရှိတယ်အဲ့ greater or greater power နောက်တစ်ခုရှိတယ်နှစ်ကောအခန်းကြီး၃မှာပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ greater glory တာ၍ကြီးသောဘုန်းတော်ဘုန်းတော်တပါးမှထက်ဆင့်တပါးလို့ပြောတဲ့ဒီအရွယ်အစားဒီပမာဏမဟုတ်တဲ့ဒီထက်မြင့်တဲ့ပမာဏတာ၍ကြီးသောဘုန်းတော်အဲ့ဒီပမာဏတွေရှိကိုကျွန်တော်တို့ကတက်လန်းသွားဖို့အတွက်လိုအပ်တယ်။အဲ့ဒီပမာဏတက်လာတဲ့အမြသင်ကောင်းချီးပြောင်းသွားပြီ။အဲ့ဒီပမာဏတက်လာတဲ့အမြသင်ပိုင်တဲ့ပိုင်ဆိုင်မှုတွေပြောင်းသွားပြီ။အဲ့ဒီပမာဏတက်လာတဲ့အမြသင်စီးတဲ့ကားတွေပြောင်းသွားပြီ။အဲ့ဒီပမာဏတက်လာတဲ့အမြသင်နေတဲ့အိမ်တွေပြောင်းသွားပြီ။အဲ့ဒီပမာဏတက်လာတဲ့အမြသင်စားတဲ့အစားအသောက်တွေပြောင်းသွားပြီ။အဲ့ကြီးသောကြီးစုတော့ကြီးသောတကူကြီးသောဘုံတော့ဆိုတာသူ့ရဲ့အရွယ်စားတွေရှိတယ်။အဲ့ဒီအထဲမှာကျွန်တော်ဒီနေ့သင်ခြင်းတဲ့အကြောင်းကဘာလဲဆိုတော့ဒီလောကကိုအောင်ခြင်းအကြောင်းကားတဲ့အောင်မြင်လိမ့်မယ်လို့မပြောဘူးလားအောင်မြင်ပြီးသားအဲ့ဒီ power ဒီလောကကြီးကိုအောင်မြင်တဲ့ power ကိုထုတ်သုံးဖို့ကဘာလို့လဲဆိုတော့ငါတို့ရဲ့ယုံကြည်ခြင်းပဲဒီလောကကြီးကိုအောင်မြင်ဖို့အတွက်အဲ့ဒီအောင်မြင်ပြီးသားအစွမ်းအစကအထဲမှာရှိတယ်ဘာလို့လဲဆိုတော့ငါတို့ဘက်၌ရှိတော်သူသည်လောကဘက်၌ရှိတော်သူတို့ထက်တာ၍ကြီးတယ်လို့ပြောတယ်။ तू ကအထဲမှာရှိပြီးသား။မဲအဲ့အထဲမှာရှိတဲ့အစွမ်းအစတွေဖယားသခင်ရဲ့ power ဖယားရဲ့ကျေးဇူးတော်ဖယားရဲ့ဘုန်းတော်ဖယားရဲ့ဟိုထင်ရှားခြင်း ability စွမ်းရည်တွေကိုထုတ်သုံးတော့ဘာလို့နေလဲဆိုတော့ကျောင်းထဲမှာကျွန်တော်တို့ရဲ့ faith ဆိုတဲ့ဤလောကကိုအောင်ခြင်းအကြောင်းကငါတို့ရဲ့ယုံကြည်ခြင်းပဲဒီ။အဲ့ဒါကြောင့်ကျွန်တော်တို့ဘက်ကအပိုင်းဖြစ်သွားတယ်။အဲ့ဒီ faith ကြတော့ကျွန်တော်တို့ဘက်ကအပိုင်းဖြစ်သွားတယ်ယုံကြည်ခြင်းอ่ะဟာလို့အဲ့ဒီယုံကြည်ခြင်းမှာဘာတွေရှိနေလဲဆိုတော့ပမာဏတွေရှိနေတယ်ယောမဩဝါဒစာယောမဩဝါဒစာအခန်းကြီး7မှာအငယ်3မှာအငယ်3ကိုဖတ်ကြည့်အောင်သင်တို့ဒီကိုကိုထင်သည့်အတိုင်းထက်လွန်၍မထင်ပဲဖယားတကယ်ဒီလူအသီးသီးတို့အားယုံကြည်ခြင်းကိုဝေပေးသည်နှင့်အညီမှားလားပြီဖယားတကယ်ဒီလူအသီးသီးတို့အားယုံကြည်ခြင်းကိုဝေပေးသည်နှင့်အညီကိုကိုလျောက်ပတ်စွာထင်ရမည်အကြောင်းငါဒီကိုခံရသောကျေးဇူးတော်ကိုအမိပြုရက်သင်တို့ဒီရှိသမျှသောသူတို့ကိုမှားထား၏ဖယားတကယ်ကလူသီးသီးတို့အားယုံကြည်ခြင်းကိုဝေပေးတယ်လူတိုင်းယုံကြည်သူတိုင်းမှာဘာရှိနေလဲဆိုတော့ယုံကြည်ခြင်းရှိအာမင်အာမင်အဲ့ဒါနေပြီးတော့ကျွန်တော်ဆက်ကြည့်စေချင်တယ်အခန်းငယ်9ကိုကြည့်အခန်းငယ်6ကိုကြည့်အောင်အခန်းငယ်6ဖတ်ရအောင်နော်အတူတူထို့သောပေးတော်မူသောကျေးဇူးတော်တိုင်းငါတို့သည်အသီးသီးအပြားပြားသောစုများကိုခံရသည်ဖြစ်၍ပရောဖက်အရာရှိသည်ယုံကြည်ခြင်းပမာဏကိုရသည်အတိုင်းပရောဖက်ပြုကြကုန်ဒီမှာပါရေးထားလဲဆိုယုံကြည်ခြင်းရဲ့ပမာဏကိုရသည်အတိုင်း
ဒီမှာဘာတွေ့ရမလဲယုံကြည်ခြင်းယုံကြည်တော်အပြည့်ကျေးဇူးတော်ကြောင့်ကယ်တင်တော်မူခြင်းတို့ရောက်လာတယ်ဆိုတာကျွန်တော်ရဲ့ပထမ step ဖြစ်တယ်ကယ်တင်ရင်းစားရပြီကျေးဇူးတော်လည်းရှိပြီဒါပေမဲ့ကျေးဇူးတော်မကြွယ်ဝသေးဘူးကျေးဇူးတော်ရှိဒါပေမဲ့ကြီးစွာသောကျေးဇူးတော်မဘာလို့လဲဆိုတော့ကျွန်တော်တို့မှာပထမအဆင့်ယုံကြည်ခြင်းဘုရားသခင်ကလူတီးတီးတို့အဝေးပေးတော်မူသည်နဲ့ကျွန်တော်တို့အလုံးမှာယုံကြည်ခြင်းရှိနေပြီအဲ့ဒီယုံကြည်ခြင်းကဘာဖြစ်နေလဲဆိုတော့ပမာဏအရွယ်အစားကြီးရှိနေတယ်ဒါကြောင့်မလို့ရှင်မာသဲခရစ်ဝင်အခန်းကြီး၈မှာမာသဲအခန်းကြီး၈မှာအငယ်26မှာယုံကြည်အားနေတော်သူတို့အဘဲကြောင့်ကြောက်တတ်သည်ဟုမေးတော်မူပြီးလေထားပြီးလင်းနေပင်လေကိုစုံမတော်မူသည်ဖြင့်အလွန်သာရလေ၏ယုံကြည်အားနေတော်သူတို့အဲယုံကြည်ခြင်းတော့ရှိပြီဒါပေမဲ့ယုံကြည်ခြင်းပမာဏနည်းနေတဲ့အခါမှာဘာလို့မရှင်းနိုင်ဘူးလဲဆိုတော့ wave တွေကိုမနိုင် wave တွေအခု wave တွေခေတ်စားရကဘာမှာလဲ first wave တွေ second wave တွေ third wave တွေအခုဒီ wave တွေကိုနိုင်ဖို့ကြတော့ယုံကြည်ခြင်းပမာဏကဘာဖြစ်လဲဆိုတော့အားနေလို့မရဘူးတဲ့ယုံကြည်အားနေတဲ့သူတို့တဲ့အဘဲကြောင့်နဲ့ကြောက်တတ်တည်းတဲ့ယုံကြည်ခြင်းအားနေတာလည်းဘာဖြစ်လာပြီလဲကြောက်ရွံ့တဲ့စိတ်ကအစားထိုးသွားပြီအယုံကြည်ချက်ကသူကအများနဲ့ပါလို့နေကိုလို့ဆိုသူက walk out လုပ်ဖို့လိုတယ်သူ့ကိုလေ့ကျင့်တာ exercise လုပ်တာအားနေတာနဲ့သူကကြောက်ရွံ့ခြင်းကနေရာယူလာတယ်ယုံကြည်ခြင်းကို exercise မလုပ်တော့တာနဲ့ကြောက်ရွံ့ခြင်းကအစားထိုးလာတယ်အဲ့ဒီခါမှာဒီ line တပိုးတွေကိုသူတို့မနိုင်ကြတော့ကြောက်ယေရှုကယုံကြည်အားနေတော့သူကိုအဘဲကြောင့်ကြောက်တတ်တယ်ယေရှုစိတ်ဆိုးတယ်ယုံကြည်ခြင်းအားနေတဲ့သူတွေကိုယေရှုစိတ်ဆိုးတယ်။အဲယုံကြည်ခြင်းအားနေလို့မရ။ယုံကြည်ခြင်းကနည်းလို့မရ။နောက်တစ်နေရာမှာကြည့်ရအောင်။ရှမာသဲအခန်းကြီး14မှာအခန်းငယ်31မှာ30 31လေပြင်းသည့်ကိုမြည်၍ကြောက်လန့်၍နင်မွန်းလူသည်ရှိတော့ကယ်မတော်မူပါသခင်ဟုဖြစ်ကြော်လေ။ယေရှုကယ်ခိုင်းတာကောင်းလားယေရှုကယ်ခိုင်းတာကောင်းတယ် spiritual ဆန်လားဆန်တယ်အဆူတောင်းတယ်လေကိုတော့ကယ်ပါ spiritual ရမ်းဆန်တယ်သူ့ကိုကြည်လိုက်လို့ရှင်ဟာကိုတော်ကတော်တော်အားကြမှာပဲငါတာစုရမ်းတောင်းတယ်ငါတာငါရှိစုရမ်းတောင်းကိုတော့ကယ်ပါကိုတော့မာဇာပါမာဇာပါယေရှုနာမ၌ဆူတောင်းပါတယ်မာဇာအချိန်လုံးမာဇာပါမာဇာပါဖွဲ့ဘာဖြစ်လဲဆိုအငယ်31မှာယေရှုသည်လက်တော်ကိုဆန့်၍ပေတရုကိုကင်တော်မူလျက်ယုံကြည်အားနေတော်သူအာယေရှုစိတ်ဆိုးတယ်အဘဲကြောင့်ယုံမာသောစိတ်ဝင်တော်မူသည်ဟုမေးတော်မူ၏ယုံကြည်အားနေတော်သူတဲ့ဘာကြောင့်ယုံမာတဲ့စိတ်ကဝင်လာတာလဲတဲ့ယုံမာတဲ့စိတ်ဆိုတာတန်တရားကိုပြောတာအဲ့တန်တရားမင်းရှိမှာဘာလို့အစားထိုးလာလဲခုနကတော့ဘာလို့ကြောက်ရွံ့ခြင်းကအစားထိုးလာလဲအခုကတော့ဘာလို့တန်တရားစိတ်ကအစားထိုးလာတာလဲယုံကြည်အားနေတော်သူယုံကြည်ခြင်းကလေ့ကျင့်ရတယ်အရင်မုံတိုင်းတော့ကလည်းယုံကြည်ခြင်းအားနေတယ်ဒီတစ်ခါမုံတိုင်းလည်းယုံကြည်ခြင်းအားနေတယ်ယုံကြည်ခြင်းအားနေတာအစုခံရတယ်ယုံကြည်ခြင်းအားနေတာယေရှုမကြိုက်ကျွန်တော်တို့ဒီမှာပါဝင်တဲ့ညီကိုမောင်တို့မဗျာအားလုံးကအရင်မပါဝင်ခင်ကလည်းဒီဆူတောင်းချက်ပဲပါဝင်ပြီးလည်းဒီဆူတောင်းချက်ဆိုရင်ဒါယေရှုခရစ်တော်ဟာအကျင့်နဲ့အားရမှာမဟုတ်တင်ရဲ့ lifestyle ကအနာဂတ် level ဖြစ်လာမယ်တင်ဟာနောက်တစ်ယောက်ဖြစ်သွားမယ်ဟုတ်သောတင်အထဲမှာရှိတဲ့ယုံကြည်ခြင်းကနောက်ပမာဏတစ်ခုပြောင်းသွားရင်တင်ဟာနောက်တစ်ယောက်ပြောင်းသွားပြီပဲအရင်က $1,000 ယုံကြည်ခြင်းရှိတယ်အခုက $10,000 ယုံကြည်ခြင်းရှိတယ်နောက်တစ်ယောက်ပြောင်းသွားပြီဖခင်တင်ကိုယုံကြည်ခြင်းအပြည့်တင်ပတ်တင်ပြောင်းဖြစ်ယုံကြည်ခြင်းအပြည့်ဒါကြောင့်စိတ်နှလုံးကိုအသစ်ပြင်ဆင်ပြီးပုံသဏ္ဍာန်ပြောင်းလဲခြင်းတို့ရောက်ကြလို့ယုံကြည်ခြင်းကဘာမှရှိတာလဲယုံကြည်ခြင်းကနှလုံးမှာရှိတာယုံကြည်ခြင်းကဉာဏ်မှာရှိတာကိုယုံကြည်ခြင်းကစိတ်နှလုံးမှာရှိတာအဲစိတ်နှလုံးကိုအသစ်ပြင်ဆင်၍ဘာကြီးလဲယုံကြည်ခြင်းပြောင်းအောင်ပမာဏပြောင်းသွားပြီပုံသဏ္ဍာန်ဘာဖြစ်မလဲပြောင်းသွားပြီဟာလေလုယာစိတ်နှလုံးပြောင်းလာနဲ့ယုံကြည်ခြင်းပြောင်းလာနဲ့ပုံသဏ္ဍာန်ပြောင်းလာတယ်အချို့ကဖျားနဲ့ encounter or encounter ဖျားနဲ့တွေ့မယ်ဖျားနဲ့ဟုတ်ယုံကြည်ခြင်းမပြောင်းလာဖျားတကယ်တင်းရဲ့စိတ်နှလုံးကိုပြောင်းစေချင်တယ်တင်းရဲ့စိတ်နှလုံးမှာထားတဲ့ယုံကြည်ခြင်းကိုပြောင်းလဲပြီးချင်တယ်အဲကြောင့်ဒီမှာဘာတွေ့ရလဲဆိုတော့အဘဲကြောင့်ယုံမာသောစိတ်နှလုံးကဘာနဲ့ပြည့်နေလဲတန်တရားနဲ့ပြည့်
တန်တရားစိတ်ကလေတန်တရားဆိုတာကလေဉာဏ်မှာရှိတာပြဿနာမရှိဘူးဘာလို့ဉာဏ်ကဟိုတွေးဒီတွေးပဲအမြဲတမ်းတွေးရဘုရားခင်ကျွန်တော်တို့ကိုနှလုံးသားမှာတော့တန်တရားမရှိစေချင်ဘူးနှလုံးသားမှာယုံကြည်ခြင်းစိတ်เนาะဒါကြောင့်ဆက်ပြီးတော့ကျွန်တော်ယုံကြည်ခြင်းရဲ့ပမာဏနဲ့ပတ်သက်ပြီးတော့နည်းနည်းလေးထပ်ပြီးထည့်ပြောသွားမယ်ရှမာသဲခန်းကြီး15အငယ်28မာသဲ15အငယ်28ဖတ်ကြည့်အောင်အိုမိမသင်ဒီယုံကြည်အားကြီးလာပြီဒီမှာကြောက်ပါပြောလေယုံကြည်အားကြီးလာပြီယုံကြည်ခြင်းမှာပမာဏတွေရှိတယ်ယုံကြည်အားကြီးတဲ့ပမာဏဒီပမာဏတွေကြတော့ miracle ဉာဏ်နဲ့ဒီပမာဏတွေမှာနမိတ်လက္ခဏာဖြစ်တာအယံမြန်နေယေရှုအိမ်ထိလိုက်စရာမလိုဘူးအိမ်မှာရှိတဲ့ကလေးချမ်းမှာသွားပြီယုံကြည်ခြင်းရဲ့ပမာဏများနေတာမာသဲခန်းကြီးအငယ်30မှာတော့ယုံကြည်ခြင်းပမာဏနဲ့ပတ်သက်ပြီးဘလို့ရေးထားလဲဆိုလို့ရှိရင်အငယ်30မှာထိုစကားကိုယေရှုသည်ကြားလျှင်အံ့ဩခြင်းရှိ၍ငါအမှန်ဆိုသည်ကဤမြတ်လောက်သောယုံကြည်ခြင်းကိုအဲ့ဒီပြပါလေဒီယုံကြည်ခြင်းဤမြတ်လောက်သောယုံကြည်ခြင်းကိုဤတရေလအမျိုး၌ပင်မတွေ့ဘူးသည်ဣသရေလလူမျိုးတွေထဲမှာဒီလိုယုံကြည်ခြင်းကမတွေ့ဘူးသေးဘူးအဲ့ဒီခေတ်ကခရစ်ယာန်ဆိုတာမရှိသေးဘူးအဲ့ဒီခေတ်ကယေရှုခရစ်တော်ကိုယုံတဲ့ဂျူးတွေပဲရှိသေးတယ်ပြောင်းလဲတဲ့သူတွေယုံကြည်သောယူဒလူတို့အာမိန်တော်မူတယ်ဆိုတဲ့ကျမ်းပိုက်တွေ့တဲ့အတွက်ယုံကြည်သူတွေရှိတယ်ဂျူးတွေထဲမှာဒါပေမဲ့လောကကားတိုင်းမှာခရစ်တော်အသေးမခံရသေးဘူးအသွေးမသွေးရသေးဘူးကယ်တင်ခြင်းယေရှုတော်ကြောင့်ကယ်တင်ခြင်းရတယ်ဆိုတဲ့ဟာမလာသေးဘူးအဲ့ဒီမတိုင်ခင်ကတည်းကယုံကြည်ခြင်းကအလုပ်ဖြစ်နေပြီရောက်သေးရယေရှုတော်ကြောင့်ကယ်တင်ခြင်းရတယ်ဆိုတဲ့အစ်စ်မှာရက်နေလို့မရဘူးဆိုအဲ့ဒီဂျေဇူးတော်ကြောင့်ကယ်တင်ခြင်းရတယ်ယုံကြည်သောအဖြစ်ဂျေဇူးတော်ကြောင့်ကယ်တင်ရဆိုအစ်စ်မတိုင်ခင်ကတည်းကယုံကြည်ခြင်းနဲ့ miracle ဖြစ်တာကြီးကအများကြီးပဲအဲ့ဒီ level တွေကိုလာခဲ့ဖို့လိုတယ်ယုံကြည်ခြင်းယုံကြည်ခြင်းဆိုတာဖျားသခင်ကိုချစ်တယ်ကိုရောယုံတယ်ကိုရောယုံတယ်အဲ့ဒါယုံကြည်ခြင်းမဟုတ်ယုံကြည်ခြင်းကကြည့်ဦးယုံကြည်ခြင်းကလဝါးကားတိုင်းမှာခရစ်တော်အသေးမခံခင်ကတည်းက miracle တွေဖြစ်နေပြီယုံကြည်ခြင်းဆိုတာလက်နက်နဲ့တူအဲ့တော့ဘုရားသခင်တက်ဆင်ပေးတဲ့လက်နက်တွေထဲမှာခတ်သိမ်းသောလက်နက်တကားတို့ရဲ့အထက်မှာဘာကိုတက်ဆင်ရမလဲယုံကြည်ခြင်းတည်းဟုသောဒိုင်းလောက်ကိုင်နာရမယ်တဲ့ဘာဖြစ်လို့လဲမာနဲ့ပြစ်ခတ်တဲ့မီးဆက်လက်နက်တွေကိုကာတက်နိုင်ဖို့အတွက်ယုံကြည်ခြင်းတည်းဟုသောဒိုင်းလောက်ကိုကိုင်ရမယ်ဧဖက်ခန်းကြီး6မှာပါတယ်အငယ်56လောက်မှာယုံကြည်ခြင်းတည်းဟုသောဒိုင်းလောက်ယုံကြည်ခြင်းယုံကြည်ရပါလေကျွန်တော်တို့ရဲ့လက်နက်ဖြစ်တယ်ကျွန်တော်တို့ဘုရားသခင်တက်ဆင်ထားပြီးတဲ့လက်နက်အဲ့ဒီလက်နက်အားဖြင့်မာနဲ့ပြစ်ခတ်တဲ့မီးဆက်လက်နက်တွေကိုကာတတ်ရမယ်အဲ့ဒီလက်နက်ကိုဘေးချိန်မှာပေးတာလေမာနဲ့ရဲ့အလုတ်လုတ်ဆုံးအချိန်မှာမတ်တက်ရနိုင်ဘူးဧဖက်6:13မှာမာနဲ့ရဲ့ခဲရင်ဆိုးရုပ်သောကာလမှာရှင်တန်နိုင်ဖို့အတွက်ယုံကြည်ခြင်းကျွန်တော်တို့တည်ဆောက်ပါမယ်ယုံကြည်ခြင်းကိုကျွန်တော်လိုအပ်နေတယ်။အဲ့ဒီ faith ရဲ့လုံနိုင်စွမ်းလေးကိုကျွန်တော်ထပ်ပြီးတော့အားလုံးကိုဆက်ပြီးတော့ပြောသွားခြင်း ਨੇ ။လူကာခန်းကြီး19မှာတော့ဗာဆက်ပြောလဲဆိုရင်လူကာ19အငယ်5မှာတမန်တော်တို့ကအကျွန်ုပ်တို့ဒီအကျွန်ုပ်တို့ယုံကြည်ခြင်းစိတ်ကိုတိုးပွားစေတော်မူပါ။အဲ့ဒါလေးကိုကာလာလေးတားထားတိုးပွားစေပါ။ယုံကြည်ခြင်းဘာလို့လို့ရလဲ?တိုးပွားလို့ရတယ်။ကျွန်ုပ်တို့ယုံကြည်ခြင်းစိတ်ကိုတိုးပွားစေပါ။တခင်ကိုတောင်းပန်ကြလင်ယေရှုဝါ Father I release faith in the name of Jesus လို့မတောင်းဒီမှာဘာတွေ့ရလဲယုံကြည်ခြင်းစိတ်ကိုတိုးပွားစေပါဆိုတော့အလုံးယေရှုဝါလက်တင်ပြီးတော့ကိုရောဒီသားကိုယုံကြည်ခြင်းတိုးပွားစေပါဒီသားကိုယုံကြည်ခြင်းတိုးပွားစေပါ Oh be increased Oh be increased Be increased ယေရှုဝါမလို့ယုံကြည်ခြင်းကဆုတောင်းခြင်းနဲ့တိုးလို့မရဘူးအဲ့ဒါယေရှုဝါဘာရှင်းပြလဲဆိုတော့အငငားမှာတခင်ဘုရားကသင်တို့ဒီမုံညင်းစေခံရတော့တော့ယုံကြည်ခြင်းရှိလေ။အဲဒီယေရှုကဘာပြန်ရှင်းလဲဆိုလို့ရှိရင်မုံညင်းစေလောက်ပဲရှိတဲ့ယုံကြည်ခြင်းတဲ့။အဲယေရှုကဒါနဲ့ပတ်သက်ပြီးကျွန်တော်အရှိကနှစ်ရက်မှာရှင်းပြဘူး။မုံညင်းစေဆိုတာအခြားအပင်နဲ့မတူဘူး။လိမ္မော်ပင်မှာလီမွန်အကိုင်းကိုဆက်လိုက်လို့ရှင်။ဘာသီးသီးလာလဲဆိုတော့လီမွန်သီးလာ။သူတို့ဘာလုပ်ရလဲဆိုတော့အခြားအပင်တွေကရောလို့ရတယ်ရောတဲ့အခါဘာအသီးသီးလာလဲဆိုတော့
အခြားအကိုင်းကပြီးတဲ့အသီးတွေပြီးလာတယ်။ဒါပေမဲ့မုံငင်းပင်ကြတော့သူတို့ရောမခံဘူး။ကြောင့်မုံငင်းစေဆိုတဲ့အခါမှာသူ့ရဲ့ potential ရှိတယ်။သူ့ရဲ့ potential အဲ့ဒီမုံငင်းစေရဲ့လုံနိုင်တဲ့စွမ်းရည်တွေသူ့ထဲမှာရှိတဲ့အရေးချင်းတွေကသူများနဲ့အယောမခံဘူး။မုံငင်းစေရဲ့နောက်ထပ်အာတာချက်ကရှင်မာသဲအခန်းကြီး73မှာမာသဲ73အခန်းငယ်31မှာအခြားသောဥပမာစကားကိုမိမ့်မွတ်တော်မူသည်ကမာသဲ73အငယ်31ကောင်းကင်နိုင်ငံတော်သည်လယ်၌စိုက်သောမုံငင်းစေနှင့်တူ၏ကောင်းကင်နိုင်ငံတော်သည်လယ်ပြင်မှာစိုက်တဲ့မုံငင်းစေနှင့်တူတယ်မုံငင်းစေသည်အစိတ်တကာတို့ထက်ငယ်တော်လဲအဖေကငယ်တော်ကြိုက်တာမဟုတ်ဘူးကြီးပွားသောအခါဖခင်သိတယ်ဒီမုံငင်းစေကကြီးလာနိုင်သင်တို့ရဲ့ယုံကြည်ခြင်းကမကြီးမွားနိုင်တဲ့ယုံကြည်ခြင်းဖြစ်လို့မရဘူး increase ဖြစ်နေရမယ်တိုးနေတဲ့ယုံကြည်ခြင်းဖြစ်ရမယ်အကြီးမွားသောအခါတဲ့မျက်ပင်တကာတို့ထက်ကြီးသဖြင့်မောကောင်းကင်ငှက်တို့သည်လာ၍အကိုင်းအခတ်တို့၌နားနေမိခိုလောက်သောအပင်ဖြစ်တတ်သည်ကိုမိန်တော်မူ၏မောကောင်းကင်ငှက်တီတော်မှလာပြီးနားလို့ရတဲ့လူတွေကိုကောင်းကြီးဖြစ်စေတဲ့အပင်တဲ့အဲ့ဒီပင်ကမုံငင်းစေသင်တို့ရဲ့ယုံကြည်ခြင်းကတောင်တွေကိုရွှေ့မဲ့ယုံကြည်ခြင်းဘာတွေကိုရွှေ့ခြင်းလဲအဲ့ဒီယုံကြည်ခြင်းကမုံငင်းစေနဲ့တူဖို့လိုတယ်သေးတာတူဖို့လိုတာမဟုတ်ကြီးထွားနိုင်တဲ့စွမ်းရည်သူများတဲ့အယောမခံဘူးဒါကြောင့်ယုံကြည်ခြင်းစိတ်ကဘာနဲ့ယောလို့များဆိုတွေးတောခြင်းစိတ်မရှိဘဲနဲ့တောင်းရမယ်တဲ့အတွေးမခံဘူးယုံကြည်ခြင်းနဲ့ရှောက်လမ်းမဲ့ fake dimension တမားတွေကအတွေးတမားတွေမဟုတ်အတွေးခံလို့မရခန္ဓာကိုယ်မှာယောဂပျောက်ပြီလားမပျောက်သေးဘူးမတွေးဘူးကွာနှုတ်ကပတ်ကပျောက်ပြီလို့ပြောတာအဲ့တိုင်းနဲ့ငါဆက်ရှင်တမ်းမယ်သူကသူဟိုနားကယာယာဒီနားကနာနာဟိုနားမှာပဲကြိုက်ကြိုက်အိုးစကြောတွေပဲနာနာစုတော်ပြီကွာအချိန်ကုန်ခဲ့ပြီမတောင်းယေရှုနာမနဲ့ငါအမိပေးတဲ့ငါကျမ်းပါပဲတွေးတော်ခြင်းစိတ်မရှိဘဲနဲ့ယုံကြည်သောစိတ်နဲ့ဆုတောင်းရမယ်အဲ့ငါနည်းနည်းနာသေးလားဟင်းသူတောင်းနေနာတာပဲမထူးပါဘူးဘာမှမထူးပါဘူးနာတာပဲအဲ့အတွေ့နဲ့ဘုရားသွားစီကျင်တာပေါ့ဘုရားတကယ်တင့်ကိုသွားစီကျင်တာကတွေးတော်သောစိတ်မရှိပဲဒါချက်တော့အဖြစ်ပြောက်ပြီအဲ့တော့ကိုယ့်ကိုယ်ကိုဘာသတ်မှတ်ထားလဲငါကျမ်းပါတယ်သူဖြစ်တယ်ငါကျမ်းပါတယ်သူဖြစ်တယ်ဆရာကြီးပြောင်းမယ်လို့ယုံနေအဲ့ဒါက present tense mode တည်းတင့်ကိုဘုရားတခင်ကပြောက်လာလိမ့်မယ်လို့ယုံစီကျင်တာပေါ့အခုငါယောဂမရှိဘူးလို့ယုံစီကျင်တာအဲ့ဒီနှလုံးသားအကျံစီနဲ့ကျွန်တော်တို့ရှင်သန်ရမယ်။ယုံကြည်ခြင်းဆိုတာစိတ်နှလုံးမှာတန်တရားဆိုတာကျွန်တော်တို့ရဲ့အတွေးခေါ်မှာ။မအေးအတွေးခေါ်တဲ့ကတန်တရားကကျွန်တော်တို့ရဲ့စိတ်နှလုံးဖြစ်လာတယ်။ကျွန်တော်တို့ယုံနေတာကယောဂရှိသေးတယ်၊နာနေတုံးပဲ။အဲ့ဒါကကျွန်တော်တို့ရဲ့နှလုံးသားဖြစ်လာတယ်။ကျွန်တော်တို့ဘဝရှုံးပြီဖြစ်တယ်။တန်တရားဆိုတာကကျွန်တော်တို့ရဲ့မိုင်းထဲမှာရှိနိုင်တယ်။ကျွန်တော်တို့ရဲ့အုံနောက်ထဲမှာရှိနိုင်တယ်။ဟောဆိုလောကကြီးမှာအရာခက်သိန်းကမဖြစ်နိုင်တာတွေနဲ့ပြည့်နှက်နေတယ်။မဲအဲ့ဒါကျွန်တော်နှလုံးသားထဲမရောက်လာသေးဘူးကျွန်တော်နှလုံးသားကျန်းစာသားပြောတဲ့ဟာပဲရောက်ရမယ်အကြောင်းငါသားငါစကားကိုနားထောင်တော့နှလုံးအတွင်းလိုက်စောင့်ထားလို့ကျွန်တော်ရဲ့နှလုံးသားကျန်းစာနဲ့ပြည့်ရမယ်နှလုံးအတွင်းလိုက်စောင့်ထားလို့အကြောင်းမူကားထိုတရားစကားကိုတွေ့ရတော့သူတို့ကြည့်နှလုံးအတွင်းမှာတွေ့ရဘာကိုတွေ့ရမလဲထိုတရားစကားကိုတွေ့ရတော့သူတို့ဒီဘာကိုတွေ့ရမလဲပြောလေအသက်ရှင်ခြင်းနဲ့တကူလုံးကျန်းမာခြင်းကိုတွေ့ရမယ်တကူလုံးကျန်းမာဘာလို့ဆိုကျန်းစာကယောဂတစ်ခုမှလက်မခံကောင်းကြိုက်တာလည်းလက်မခံဘူးကောင်းမှုတာလည်းလက်မခံဘူးကောင်းမမှုတဲ့ life တွေမှာသင်သွားလို့ရတယ်တရား supernatural life မှာသွားလို့ရတယ်ကောင်းမကြိုက်တဲ့ life မှာသွားလို့ရဘာလို့ဆိုတကူလုံးကျမ်းမာခြင်းအကြောင်းကိုတွေ့ရမယ်လို့ပြောတဲ့အတွက်ယောဂတစ်ခုမှလက်မခံဘူးအဲ့ဒါဘာလဲဆိုင်လဲကျွန်တော်တို့ရဲ့စိတ်နှလုံးကတရားစကားကိုတွေ့တာအဲ့ဒါယုံကြည်ခြင်းဖြစ်တယ်ယုံကြည်ခြင်းနဲ့ရှင်သန်လာရင်တကူလုံးကျမ်းမာခြင်းရမယ်ယောဂတစ်ခုမှလက်မခံဘူးဘာမဖြစ်အောင်လဲရောလို့မရအောင်မုံရင်းစေးရဲ့အရေးသွေးရပါလေအယောမခံဘူးကြီးပွားတယ်သူကကြီးပွားနိုင်တယ်သူကတိုးပွားနိုင်တယ်သူကအားလုံးကကောင်းကြီးဖြစ်စေနိုင်တယ်အဲကြောင့်ယေရှုကမုံရင်းစေးခံရတော့သူယုံကြည်ခြင်းဟဲ့ဟဲ့ငါတို့ကယုံကြည်ခြင်းတည်တည်လေးနဲ့တောင်ရွှေ့လို့ရတယ်လို့မပြောနဲ့ယေယုံကြည်ခြင်းတည်တည်လေးနဲ့တောင်မပြောနဲ့မုံတိုင်းတောင်မရွှေ့ယေရှုကဒါကြောင့်ပြောတာယုံကြည်အားနဲ့တော့သူအဘဲကြောင့်ကြောက်တတ်တယ်။ယုံကြည်ခြင်းအားနဲ့သိကြတာပါရှိမယ်။ကြောက်စိတ်ရှိလိမ့်မယ်။ယုံကြည်ခြင်းအားနဲ့ကလည်းစက်နေရင်ဘာဖြစ်မလဲ?
ကြောက်စိတ်ရှိလိမ့်မယ်။အော်ယေရှုတို့ကဆူတောင်းတယ်။လူကာအခန်းကြီး18ကိုပြန်သွားရအောင်။တို့ဆူတောင်းတယ်။အငယ်9မှာလူကာ18အငယ်9ကိုပြန်ကြည့်ပေးပါ။ဘာတောင်းလဲ။တမန်တော်တို့ကလူကတော့ဗာလဲတမန်တော်။အခုဘာတောင်းနေပြီလဲ။ကျွန်တော်တို့ရဲ့ယုံကြည်ခြင်းစိတ်ကိုတိုးစေတော်မူပါတဲ့။သူကမသိရင်ယုံကြည်ခြင်းစိတ်ကိုဘက်တရီဖြည့်တယ်လို့ဖြည့်လို့ရမယ်ထင်တယ်။ယုံကြည်ခြင်းစိတ်ကိုတန်ရှင်းသောဝိညာဉ်တော်တကူနဲ့ဘက်တရီဖြည့်တယ်လို့မျိုးပဲဖြည့်လိုက်ရင်ယုံကြည်ခြင်းနဲ့တက်လာမယ်ထင်တယ်။ယုံကြည်ခြင်းကအလုပ်တက်တာမဟုတ်ဘူး။ယုံကြည်ခြင်းကအဲ့ပုံစံအလုပ်လုပ်တာမဟုတ်ဘူး။အဲ့ဒီလိုမျိုးယုံကြည်ခြင်းစိတ်ကိုတိုးပေးပါလို့လာပြီးဆွတ်တောင်းတဲ့အခါမှာယေရှုကဘာလုပ်လဲ။သခင်ဖခင်ကသင်တို့ဒီမုံငင်းစီကမြလောက်တော့ယုံကြည်ခြင်းရှိတယ်ထိုးပန်းပင်ကိုအချင်းပင်ထိုးပန်းပင်ကိုအချင်းပင်ယုံကြည်ခြင်းရဲ့စိတ်ကဘလို့လဲအတိအကျပြောတယ်အချင်းပင်အချင်းကင်ဆာအချင်းအချင်းဒီအိုးအချင်းစကြောတက်တာဒီအချင်းကြီးမောင်းယောဂါအိုးအချင်းကြောက်ကယောဂါအချင်းတဲချင်မှာကြောက်တယ်ချင်းအိုးအချင်းကြောက်ကမှာကြောက်တယ်ချင်းယေရှုခရစ်နာမ၌ဘာဖြစ်မလဲထွက်သွားဒါအတိအကျပြောတာဒီကြတော့ဒုံကြည်ချင်း brightness ကလာတယ်မတွေးတော့ထွက်သွားမတွေးတော့အိုင်မစင်းစားတော့ hallelujah ထွက်သွားလို့လည်းပြောလို့ပြောပြီးရောနည်းပတ်ဖတ်သေးတယ်လို့ပဲအဲငါကြည့်ရမထွက်အချိန်ကလည်းနည်းနည်းတော့ဖောင်းနေတယ်လို့ပဲထွက်သွားဆိုရင်ဒါကျွန်တော်တို့ကအနာငိမ့်ချင်းဆက်ချင်နေမို့လို့စမ်းခိုင်းတာတင့်ဘဝမှာစမ်းမနေနဲ့တွေးရောမတွေးနေနဲ့ငါပြောက်ပြီဘာမှရှိဘူးဘာမရှိဘူး hallelujah ဘာမရှိကြည်ကြည်လိုက်အဲဒီယုံကြည်ခြင်းနဲ့သင်ရှင်းတန်ကြည်လိုက်သင်ဘဝတကယ်ယောဂလွတ်ကင်းတဲ့ဘဝဖြစ်လာလိမ့်မယ် hallelujah တွေးတော်ခြင်းစိတ်မရှိပဲတွေးလို့မရဘူးတွေးတော်အခွင့်အရေးမပေးရတွေးတော်အခွင့်အရေးပေးလို့မရအချင်းမင်းသင်ဒီအမြင့်နဲ့တကွာနှုတ်ရပင်လယ်၌စိုက်လျက်နေလို့ဆိုတော့ထိုးသူစကားကိုနားထောင်လိမ့်မယ်ထိုးသူစကားကိုနားထောင်ဖရာသခင်ရဲ့စကားမဟုတ်ထိုးသူစကားကိုနားထောင်လိမ့်မယ်အချင်းအပင်လို့ပြောတဲ့အတွက်ယေရှုကအဲဒီအပင်နဲ့တောင်နှစ်ခုပဲတော့ကျန်တာမရွှေ့နဲ့လို့မပြောကျန်တာလည်းပါတယ်တောင်လည်းပါတယ်အပင်လည်းပါတယ်တောင်လည်းပါတယ်အပင်လည်းပါတယ်အပင်လည်းပါတယ်တောင်လည်းပါတယ်ဆိုတဲ့အဓိပ္ပာယ်ပါဆိုကြိုက်တာရွှေ့ miracle ဆိုတာကျမ်းစာမှာ limit မရှိဘူးနမိတ်လက္ခဏာယေရှုတော်ပါဇကယောရှေအောင်လို့တာမဟုတ်ဘူးယေရှုလည်းပြုတဲ့သူတိုင်းတော့မတောင်းပါဒါပေမဲ့လေယုံကြည်ခြင်းကဘာမဆိုရွှေ့လို့ရတယ်ခြေတော်တစ်ဖက်ကိုတစ်ဖက်ရှည်လဲရွှေ့လိုက်လို့ရတယ်နှစ်ဖက်သလုံးရှည်အောင်လဲရွှေ့လိုက်လို့ရတယ်အရေးကြီးတာတော့ဒါတွေမတိုးခင်ယုံကြည်ခြင်းအရင်တိုးလာဖို့လိုတယ်ယုံကြည်ခြင်းတိုးလာရင်အကုန်တိုးပလိုက်လို့ရတယ်ငွေကြေးတွေလည်းတိုးပလိုက်လို့ရတယ်အကုန်တိုးလို့ရတယ်ဘက်ထရီချာဂျာတွေလည်းတိုးပလိုက်လို့ရတယ် Wi-Fi line တွေလည်းကျွန်တော်တို့တိုးရင်လည်းတိုးလို့ရတယ် Hallelujah တတိုးခြင်းအဲ့ကျွန်တော်တို့ကတလောအမေရိကန်ထဲမှာเนาะတစ်ခေါက်ကြားတယ်အကုန်လုံးလို့ရတယ်အရေးကြီးတာတော့ယုံကြည်ခြင်းကျန်တာမှာအာငါတာငါတချို့ဟာတွေတော့ငါခွင့်မပြုဘူးเนาะသူက many ဖြစ်ဖြစ် hallelujah သူကဟာ supernatural high growth တွေဖြစ်မယ်လို့ပြောရင်အရက်တွေရှည်လာမှာပဲသူကသွားတွေပေါက်မယ်လို့ပြောရင်ပေါက်ပေါက်လာမှာပဲ hallelujah အရေးကြီးတာသူပြောတဲ့အတိုင်းဖြစ်လိမ့်မယ်ယုံကြည်ခြင်းအမြဲတမ်း speak လုပ်တယ်။ယုံကြည်ခြင်းအမြဲတမ်းပြောတယ်။ယုံကြည်ခြင်းကအဲ့ဒါပဲ။ hallelujah ။အဲ့ယေရှုရဲ့စိတ်ကိုတိုးပွားစေပါတဲ့။ယုံကြည်ခြင်းစိတ်ကတိုးပွားအောင်စတောင်းပေးလို့မရ။ရှင်ယောမဩဝါဒစာအခန်းကြီး30အငယ်7။ယောမဩဝါဒ30အငယ်7မှာယုံကြည်ခြင်းစိတ်ကတိုးပြီးတိုးဖို့အတွက်စတောင်းပေးလို့မရ။ယောမတဆေစက်ခွန်မှာတို့ပြည့်ပြီယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ဖြစ်ယုံကြည်ခြင်းတိုးခြင်းဘာဖြစ်ရမလဲများများကြားဖို့လိုယုံကြည်ခြင်းကဘာနေဖြစ်လာလဲကြားတာနေဖြစ်လာအဲ့ဒါယေရှုကယုံကြည်ခြင်းကကြောက်စိတ်ယောမဩဝါဒစာမှာပေါလုကယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်ကြားနာခြင်းဒီလေဘုရားသခင်ရဲ့စကားတော်အဖြစ်ဖြစ်တယ်အဲ့ဒီကြားနာခြင်းကလေတခြားအရှောက်ကြားလို့မရဘူးလေဘုရားစကားကြားဘုရားသခင်ရဲ့စကားကိုကြားအယုံကြည်ခြင်းတိုးခြင်းဆုတောင်းလို့မရဆရာခုတော်လေးကျွန်တော်ကျမလေးယုံကြည်ခြင်းအားအယံနေနေဆရာကောင်းကြီးပေးဆုတောင်းပြီးတော့နည်းနည်းတိုးပေးပါအာကျွန်တော်ယေရှုနာမနဲ့တိုးစီကွာအဲ့လိုသာတိုးလို့ရမယ်ဆိုရင်ကျွန်တော်တောင်းလေးရွှေ့ပြီခုအဲ့လိုသာတိုးလို့ရမယ်ဆိုကျွန်တော်အားလုံးအားလုံးမဲ့အစင်သစ်ပြင်ဆင်မှာယုံကြည်ခြင်းနဲ့တိုးလာတော့မယ်
Dose it, dose it, dose it, dose it, increase, increase, increase. 100%, 100%. အကုန်လုံးအကုန်လုံးတိုးသွားပြီ။အားလုံးတောင်ရင်ပြောက်တောင်ရွှေ့လိုက်တာလည်းအကုန်ပြုတ်ကုန်ပြီ။ယုံကြည်ခြင်းစိတ်ကအဲ့တိုင်းအလုံးမလို့။ယုံကြည်ခြင်းစိတ်ကိုတိုးစေနိုင်တဲ့နီလန်ကပရိယာနဲ့မရအောင်။တကယ်လို့ဆူတောင်းခြင်းနဲ့ရမယ်ဆိုရင်လေကျမ်းစာကဆူတောင်းခြင်းနဲ့မရဘူး။ကြားနာခြင်းအဖြစ်ပဲရမှာတဲ့။ကြားကိုကြားမှာအဲ့တော့ငါ့တာငါ့စကားကိုလည်းနားထောင်တော့လည်းကြားမယ်တဲ့။ပြီးတော့ဘာဖြစ်လဲ။နှလုံးတွင်းလိုက်ဆောက်ထားတော့အဲ့ဒါယုံကြည်ခြင်းဖြစ်တယ်။ယုံကြည်ခြင်းကနှလုံးမှာဖြစ်။ယုံနှလုံးတွင်းလိုက်ဆောက်ထားတော့ထိုတရားစကားကိုတွေ့ရတော့တို့ဒီတဲ့။အသက်ရှင်ခြင်းနဲ့တကိုယ်လုံးကြားမှာခြင်းကိုတွေ့ရပြီ။အတကိုယ်လုံးပြောက်သွားတာ။ဘာလို့ရလဲ။ယုံကြည်ခြင်းလို့။အဲ့ယုံကြည်ခြင်းဖြစ်ဖို့ဘာလုပ်ဖို့လို့လဲ။ညာညာကြားဖို့လို့လေ။အလိုကြားလိုက်တကိုယ်လုံးကြားမှာပဲဒါကြောင့်ဘာပြောလဲနှလုံးဒီအသက်ရဲ့အခြေအမြစ်ဖြစ်တော့ကြောင့်အထူးသဖြင့်တင်းရဲ့နှလုံးကိုစောင့်ရှောက်တော့တယ်နှလုံးဒီအသက်ရဲ့အခြေအမြစ်တုတ်တန်ခန်းကြီး၄အငယ်23 24မှာနှလုံးဒီအသက်ရဲ့အခြေအမြစ်ဖြစ်တော့ကြောင့်တင်းရဲ့နှလုံးကိုအထူးသဖြင့်စောင့်ရှောက်တော့အဲ့ဒါယုံကြည်ခြင်းကိုပြောတာအဲ့ဒီယုံကြည်ခြင်းတန်တရားစိတ်နဲ့မရောစီနဲ့တဲ့ယုံမှားသောစိတ်ကျမ်းစာမှာသုံးတာယုံမာသောစိတ်နဲ့မရောစီနဲ့အဲယုံကြည်ခြင်းကကြားနာခြင်းအဖြစ်ကျဲစာတစ်ပိုက်ကတကယ်လို့ယုံကြည်ခြင်းကကြားနာခြင်းအဖြစ်လာတယ်လို့ပြောရင်ကယ်တင်ရှင်ရတော့ကလည်းယေရှုခရစ်အကြောင်းကြားလို့သွေးတွန်တာဆွဲတဲ့အမျိုးသမီးကလည်းသွေးစုတွေပျောက်သွားမယ်သွေးတွန်တာဆွဲတဲ့ယောဂကျမ်းပါမယ်ဆိုတာယေရှုအကြောင်းကြားလို့ဘယ်မျိုးစားလဲမပါဘူးယေရှုပဲကြားတာယေရှုကိုကြားတယ်ဒီအမျိုးအစားလေးပြောက်နိုင်မယ်လို့သူရွေးတာဖခင်ကမရွေးဘူးအဲငါကကင်ဆာယောဂါပေးပြောက်တယ်ငါက specialist မှာကင်ဆာနဲ့ပတ်သက်တဲ့အထူးကုဖြစ်တဲ့အာနှလုံးယောဂါနဲ့ပတ်သက်တဲ့အထူးကုဖြစ်တဲ့ငါကျန်တဲ့ယောဂါပေးမပြောက်အဲ့ဒါယေရှုကအဲ့ဒါမျိုးမကြော်ညာထားအောင်ယေရှုကိုယ်တိုင်တော့မှဘာယောဂါယေရှုကဆရာမဟုတ်ဘူးဒါပေမဲ့ဒီအမျိုးသမီးဘက်ကငါဒီသွေးတုံတာဆွဲတဲ့ယောဂါ7နှစ်ကြာပြီဒါပေမဲ့ပြောက်နိုင်တယ်သူရဲ့ယုံကြည်ခြင်းဘယ်ကလာလဲယေရှုအကြောင်းကြားတာနေလာယေရှုအကြောင်းကြားတာဘလို့ကြားလဲယေရှုကမျက်လုံးကဲတဲ့သူကိုပြန်ပြင်စေတယ်လမ်းမလျှောက်တဲ့သူကိုလမ်းလျှောက်စေတယ်ကြည့်ဘာကိုများများကြားတာလဲယေရှုလုပ်တဲ့အမှုတွေကိုများများကြားတာအဲ့ဒီလိုကြားနာခြင်းကဘာဖြစ်လာလဲယုံကြည်ခြင်းရလာတယ် miracles ဖြစ်သွားတယ်နမိတ်လက္ခဏာဖြစ်သွားတယ်ယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်ယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ် hallelujah hallelujah အဲ့တော့အခုဒီမှာယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်လို့ပြောတဲ့အတွက်တဲ့ရဲ့ယုံကြည်ခြင်းကိုကျွန်တော်က battery charger ဖြည့်တယ်လို့ဆူတောင်းပေးလို့မရအောင်တိုးလာဖို့အတွက်တဲ့ရဲ့ယုံကြည်ခြင်းကကျွန်တော်တို့ရဲ့ကြားနာခြင်းနှုတ်ကပတ်တော်များများကြားတဲ့ပြင်းလို့မရအောင်ကျွန်ယုံကြည်ခြင်းသူရဲ့ကောင်းနေရလူပြင်းနေမဟုတ်ဘုရားနဲ့တအားအချိန်ယူရတဲ့သူတွေနှုတ်ကပတ်တော်အချိန်တကယ်ပေးတဲ့သူတွေတကယ်နားထောင်နေသူတွေဒါပေမဲ့လည်းနှုတ်ကပတ်တော်နားထောင်နေကြားတယ်ဆိုတဲ့အခါမှာလည်းဒီလိုရှိတိမောသေဩဝါဒစာပရမဇောင်းအခန်းကြီး1အငယ်3မှာတိမောသေဩဝါဒစာပရမဇောင်းအခန်းကြီး1အငယ်3မှာခြားနာသောအယူဝါဒအတိတ်ကိုမတွင်တင်ကြနှင့်ဟူ၍၎င်းဒါနာဤစကားကိုနားမထောင်ကြနှင့်ဟူ၍၎င်းယုံကြည်ခြင်း၌တည်သောမလာပြီယုံကြည်ခြင်း၌တည်သောဖျားသခင်ဤသာသနာကိုပြုစုသည်ထက်အချင်းချင်းငင်းခုန်ခြင်းကိုသာ၍ပြုစုတတ်သောပြင်းစင်ရွေးမကုန်နိုင်သောဆွေတော်စင်မျိုးတော်စင်ကိုပမာဏမပြူကြနှင့်ဟူ၍၎င်းတင်းသည့်အချို့သောသူတို့ပြည့်ညက်ထား၍တိမောသေပြောမင်းအသင်းတော်ကိုမင်းသေချာပြည့်ညက်ကမယ်တိမောသေမင်းအသင်းတော်ကိုသေချာပြည့်ညက်ထားဗာလဲငင်းခုန်ပြီးတော့မပြီးနိုင်တော့တဲ့ငင်းခုန်ခြင်းတွေဖြစ်စီမဲ့ဟိုဂျမ်းမိုက်ဒီဂျမ်းမိုက်အဲ့ဒါအချိန်10နာရီတရက်ကို steady ထိုင်လို့လည်းတင်းယုံကြည်ခြင်းတက်လာမှာမဟုတ်ဘာလို့တော့ယုံကြည်ခြင်း၌တည်တဲ့ဘုရားသခင်ရဲ့တာသနာကိုပြုစုတာထက်တဲ့လူတွေကိုယုံကြည်ခြင်းတက်လာဖို့အတွက် Bible study လုပ်တာထက်လူတွေကိုစိတ်သက်ကြသွားလူတွေအမျိုးမျိုးတန်တရားစိတ်တွေဖြစ်အောင်ဟိုဂျမ်းပိုက်ဒီဂျမ်းပိုက်ဟိုတယောက်နဲ့ပြိုင်မယ်ဒီတယောက်နဲ့ debate လုပ်မယ်အိုးနှုတ်ကပတ်တော့အပြိုင်ဆိုင်ငင်းကြမယ်တိုက်ခိုက်မယ်လို့အဲ့ဒီလိုယုံကြည်ခြင်းကိုတည်ဆောက်တာမဟုတ်တဲ့အရာပါအချိန်ပေးတာတွေမလုပ်ဖို့မင်းအတင်းတော်တေချာမှာမယ်ဒီမှာတင်နိုင်တဲ့ချီလာနားထောင်တယ်ဒီနားကောင်ချင်းကတင်တို့ရဲ့ယုံကြည်ခြင်းကိုဖျက်ဆီးဖို့မဟုတ်တင်တို့ရဲ့ယုံကြည်ခြင်းကိုတိဆောက်ဖို့အတွက်ဖြစ်တယ်တင်တို့ကဒီမှာနားထောင်ကြပြီးကျမ်းပါမယ်ဆိုတာယုံလာ
ဒီမှာနားထောင်ခြင်းအဖြစ်နမိတ်လက္ခဏာကိုယုံလာမယ်ဒီမှာနားထောင်ခြင်းအဖြစ်ရေပေါ်ကလမ်းလျှောက်နိုင်တယ်ဆိုတော့ယုံလာလိမ့်မယ်အာမင်ဟာလေလုယာတဘာဝလွန်နေပေတဲ့မှာရှင်းတန်းနိုင်တယ်ဆိုတော့ယုံလာလိမ့်မယ်ငါဟာတာမန်သူမဟုတ်ဘူးဆိုတော့ပို့သဘောပေါက်လာလိမ့်မယ်ဘုရားအသင်းကိုနှုတ်ကပတ်တော် steady လုပ်တယ်ဆိုတာယုံကြည်ခြင်းတည်ဆောက်ဖို့လုပ်စေခြင်းအာမင်ဒါကြောင့်ယောမောဝါဒယုံကြည်ခြင်းကငါစကားကိုကြားတာပဲလားငါစကားကိုကြားတာနေပဲယုံကြည်ခြင်းဆိုတဲ့အရာထွက်လာလိမ့်မယ်အဲ့ဒီယုံကြည်ခြင်းထွက်လာရင် miracles တွေက explosion ဖြစ်ပြီပဲ hallelujah hallelujah amen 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 တတိအခန်းကြီး3အငယ်6ဖတ်ရအောင်တတိအခန်းကြီး3အငယ်6တတိအခန်းကြီး3အခန်းငယ်6မှာကိုကိုကိုတည်သောစိတ်စင်ကြယ်သည်နှင့်ယုံကြည်ခြင်းနမဲသောအရာကိုစွဲလန်းသောသူဖြစ်ရမည်ယုံကြည်ခြင်းကဘာရှိနေလဲ mystery ရှိတယ်ယုံကြည်ခြင်းရဲ့ mystery ကိုဘာဆွဲလန်းမလဲစိတ်ကဆွဲလန်းနေရမယ်ကိုရောဘယ်ယုံကြည်ခြင်းကဘာတွေရွှေ့လို့ရလဲကျွန်တော်ဘယ်လောက်ပမာဏကြီးတက်လာယုံကြည်ခြင်း dimension ကိုသင်ဘာဖြစ် crazy ဖြစ်နေရမယ် hallelujah ယုံကြည်ခြင်းရဲ့ mystery တွေနည်းနည်းချင်းတွေအံ့ဩဖွယ်တွေယုံကြည်ခြင်းကဘယ်လောက်ပဲမဟုတ်ဘူးယုံကြည်သောအပြည့်ကျေးဇူးတော်ကြောင့်ကယ်တင်တော်မူခြင်းတို့ရောက်ရကြ၏အဲ့လောက်ပါမရတော့အဲ့လောက်ပါပဲမဟုတ်ဘူးယုံကြည်ခြင်းရဲ့နည်းနည်းသောအရာနည်းနည်းသောအရာ तू ကနောက်တစ်ဆင့်ရှိသေးတယ် तू ကနောက် level တွေရှိသေးတယ်နောက် dimension တွေရှိသေးတယ်တကယ်တော့ဒီနေ့ဟိုမုန်တိုင်းတိုက်တဲ့ကမုန်တိုင်းကိုအမိန့်ပေးတဲ့ယုံကြည်ခြင်းမဟုတ်ယေရှုကအဲ့ဒီမုန်တိုင်းနေအပေါ်မှာလမ်းလျှောက်ပြတဲ့ယုံကြည်ခြင်းမုန်တိုင်းနေအပေါ်မှာမတ်တည့်ရပြတဲ့ယုံကြည်ခြင်းယုံကြည်ခြင်းက तू dimension အရွယ်အစားတွေရှိတယ်ယုံကြည်ခြင်းရဲ့နည်းနည်းသောအရာကိုစွဲလန်းတော်သူဖြစ်ကြတော့အာမင်ယုံကြည်ခြင်းရဲ့နည်းနည်းချင်းတွေကိုဆွဲလန်းတော်သူဖြစ်ရမယ်။ဟာလေလုယာ။သင်တို့နားလည်နေတဲ့အရာတွေယုံကြည်သူတိုင်းအထက်မှာနားမလည်သေးတဲ့ယုံကြည်ခြင်းရဲ့နည်းနည်းချင်းတွေကိုသိဝင်ရတော်သူများဖြစ်ပါစေ။အာမင်။ဒါကြောင့်ကျွန်တော်တို့ဘာဖြစ်လို့အဲ့ဒါတွေတိုးလာဖို့အတွက်များများကြားဖို့လိုတယ်။ဟာလေလုယာ။ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတည်ဆောက်ဖို့အတွက်ဟာကျွန်တော်ဆက်ပြီးတော့ကြည့်ရအောင်နောက်တစ်ပိုက်ကကြတော့တစ်သက်အခန်းကြီးတစ်အငယ်3 sorry နှစ်သက်အခန်းကြီးတစ်အငယ်3နှစ်သက်တစ်3နှစ်သက်တဲ့အငယ်သုံးပါညီအကိုတို့တင်တို့ဤယုံကြည်ခြင်းသည်အလွန်တိုးပွား၍ဟာလေလုယာဟာလေလုယာညီကိုတို့မညီကိုတွေပဲတော့မဟုတ်ညီကိုမောင်နှမတို့အားလုံးအာမင်ညီကိုမောင်နှမတို့ပေါလုကတက်တာလုံးနေအသင်းတော်ကိုသူဗာမျော်နဲ့တင်တို့ရဲ့ယုံကြည်ခြင်းဟာအလွန်တိုးပွား၍ယုံကြည်ခြင်းရဲ့ increase ဖြစ်ခြင်းရလေအရင်အတိုင်းထက်အလွန်ဖြစ်လို့ရတယ် unlimited faith အကန့်တမဲ့သောယုံကြည်ခြင်းတိုင်းလို့မရတဲ့ယုံကြည်ခြင်းဝိညာဉ်တော်ကိုယေရှုပေါ်မှာဘယ်လောက်ပေးလဲအတိုင်းအရှိမရှိပေးတယ်အတိုင်းအရှိမရှိတဲ့ယုံကြည်ခြင်း reckless faithစွထိုးယုံကြည်ခြင်း unconscious faith အရာအလုံးကိုတတိလက်လွတ်ဖြစ်သွားသောယုံကြည်ခြင်းဘယ်တော့ဘုရားကအဲ့ဒီယုံကြည်ခြင်းတွေပဲရစေချင်တယ်ကျွန်တော်တို့ဘယ်လောက်ကြားလဲနေဆိုင်တယ်ဒီမျိုးသမီးကပတ်စံအများကြီးသုံးပြီးစေးချာကြီးကုပြီးဝါပြီးအများကြီးပတ်စံဖြုံးပြီးသွားပြီးအဲ့ဒီနီလန်ကသူ့ကို miracle မဖြစ်လားစီအဝနေဆုံးပြီးစေးတွေလည်းကုန်ပြီကုန်ပတ်စံလည်းကုန်ပြီဒါပေမဲ့သူအဲ့ချိန်မှာတော့ဘာကိုအချိန်ပေးတော့လဲဆိုတော့ယေရှုအကြောင်းများများကြားဖို့သူအချိန်ပေးတော့များများကြားရရင်သူ့ထဲမှာရောက်လာတယ် dimension of faith သူများနဲ့မတူတဲ့ပမာဏအဲ့ဒါပါဆို unconscious ဖြစ်သွားတယ်ငါဒီယောဂကြီးနဲ့အပြင်ထွက်လို့မရအောင်ဆိုတော့သူမေ့သွားတယ်ဒီယောဂကြီးနဲ့ငါအပြင်ထွက်ရင်ငါအသက်ခံရမယ်သူမေ့သွားတယ်ယေရှုအဝတ်ကိုကင်တာနဲ့ပျောက်မယ်ဆိုတဲ့ယုံကြည်ခြင်းအထက်ကိုရောက်တယ် unconscious faithအရာအားလုံးတတိလက်လွတ်ဖြစ်သွားပြီးတော့ဒိန်းဆိုပြီးတော့ယေရှုရှိကိုရောက်သွားတယ်။ယေရှုထဲကတကိုးကလည်းယေရှုတော်မသိလိုက်။ယေရှုကထွက်သွားပြီးမှသိ။ငါတည်းကတကိုးထွက်နေတယ်ဘသူမနိုင်သွားလဲ။ဟာလေလုယာ။ဟာလေလုယာ။တချို့တကိုးတွေကယေရှု decision ကိုမချရသေး။ယေရှုကသုံးဖြတ်ချက်မချ။အဲဖျားသခင်ရဲ့ power က decision မလို့ယုံကြည်ခြင်းမလို့။ယုံကြည်ခြင်းရောက်လာရင်ယေရှုက decision မချတော့သူ decision မချသေး तू i̇şte ဆုံးဖြတ်ချက်မချသေးယေရှုထဲကတကူကထွက်သွားပြီ
တချို့တကူတွေကယေရှုကိုမေးခွန်းပြန်ထုတ်စေတယ်။အောက်တချို့ယုံကြည်ခြင်းတွေကတချို့သောသူတွေရဲ့ယုံကြည်ခြင်းကယေရှုကိုမေးခွန်းပြန်ထုတ်စေတယ်။ Hallelujah. ဟာဆရာကျွန်တော် miracle money ရတယ်ဆရာ။နမိတ်လက္ခဏာငွေကြေးတွေတိုးလာတယ်။ယေရှုကမှဟေးဟေးငါတွေကတကူထွက်တယ်။ဟာဟောမဟောမဆရာဟောမဇိုးထဲမှာနမိတ်လက္ခဏာတွေဖြစ်နေတာ။ဘာလို့လဲဆိုတော့ unconscious faith နဲ့တွေ့ပါလား။ဇွယုံတာ reckless faith.သူဘက်ကနေတဇွထိုးယုံလာဇွယုံနဲ့ယုံကြည်ခြင်းတင်းဘုရားသခင်ကယုံကြည်ခြင်းစိတ်ကိုတိုးပေးလို့ရတယ် you little faith ကတော့ယေရှုကဘာပြောလဲစုတယ်ယေရှုစိတ်ဆိုးတယ်ယေရှုဆုံးမတယ်ဘာဖြစ်လို့ယုံကြည်ခြင်းကနည်းနည်းပဲရှိလို့ယုံကြည်ခြင်းနဲ့လို့မရအမယုံကြည်ခြင်းနဲ့တာမကောင်းလားမရှိတာတတော်ကိုကောင်းယုံကြည်ခြင်းနဲ့ရောနမိတ်လက္ခဏာမဖြစ်နိုင်လားနမိတ်လက္ခဏာဖြစ်နိုင်တယ်ယုံကြည်ခြင်းနဲ့ရင်နမိတ်လက္ခဏာနည်းနည်းဖြစ်နိုင်ယုံကြည်ခြင်းနည်းနည်းရှိရင်လည်းယုံကြည်ခြင်းတည်တည်လေးပဲရှိရင်ကားတည်တည်လေးရအိမ်တည်တည်လေးရတယ်ယုံကြည်ခြင်းအလုပ်ဖြစ်တယ်လစာတည်တည်ရနည်းနည်းရယုံကြည်ခြင်းကနည်းနည်းလေး little faith က little salary ပဲအာမင်အဲ့ဒါ salary တိုးဖို့အတွက်ဘာလုပ်နေတာလဲအဲကိုရော increase my salary လို့နေမဟုတ်ဘူးသင်လို့နေတာယုံကြည်ခြင်းတိုးလာဖို့အတွက်နှုတ်ကပတ်တော်များများကြားဖို့လို့နေတာ hallelujah ကျွန်တော်ဝင်ငွေကိုဘုရားသခင်ရှေ့ကျွန်တော်ကတိုးပေးဖို့အတွက်ကိုရောတော့ကျွန်တော်ဝင်ငွေတိုးရကိုရောတိုးကျွန်တော်စမတောင်းကျွန်တော်ယုံကြည်ခြင်းကိုကျွန်တော်ပြောင်းလိုက်တယ်ကျွန်တော်ယုံကြည်ခြင်းကိုတိုးပလိုက်တယ်အာမင်ကျွန်တော်ရဲ့ mindset တွေကကျွန်တော်ရဲ့ဖျားသခင်ပေးခြင်းနဲ့ကောင်းကြီးပမာဏတွေကိုအကုန်လုံးဘလော့လုပ်ထားတယ်အကုန်လုံး limit လုပ်ထားတယ်တမယုံရဲဘူးဖျားသခင်ကတင့်ကိုဒီလာထဲမှာ ringgit တသိန်းလာပေးမယ်တမယုံရဲဘူးအဲ့ထတော်ပေးခြင်းတည်း1 billion ပေးခြင်းတည်းတမယုံတိုင်ဘူးကဘာမှာကဘာတစ်ခုလုံးရဲ့ချမ်းသာကြွယ်ဝခြင်းကဘလောက်ရှိလဲဒီလား5 quadrillion ရှိ5 quadrillion quadrillion ကဘလောက်ရှိလဲဆိုတော့1 quadrillion က 1000 trillion ရှိ 1000 trillion ကအားလုံးသိတယ် 1000 billion က 1000 trillion ပဲကဘာရဲ့ချမ်းသာကြွယ်ဝမှုက 5 quadrillion ရှိကဘာမှာရှိတဲ့ပတ်စံတော်မှာ CIA ကဘာပြောလဲဆိုတော့ $80 trillion ရှိဒီထက်လည်းများနိုင်တယ်ကဘာဒါကြောင့်ဘာပြတ်လို့ရလဲဆိုကဘာမှာရှိတဲ့လူသားအားလုံးက billion ဖြစ်နိုင်ကဘာမှာရှိတဲ့ကြွယ်ဝမှုကိုပဲကြည့်။ကဘာရဲ့ချမ်းသာကြွယ်ဝမှုကြီးကိုအားလုံးကအားလုံးညီတူမျှတူခွဲလိုက်ရင်ကဘာမှာရှိတဲ့တင်လဲဘီလီယံနာပဲကျွန်တော်လဲဘီလီယံနာပဲအားလုံးဘီလီယံနာပဲ Jeff Bezos ပဲဘီလီယံနာမဟုတ်ဘူး Elon Musk ပဲဘီလီယံနာမဟုတ်ဘူး Mark Zuckerberg ပဲဘီလီယံနာမဟုတ်ဘူးအဲ့ဒီလူတွေပဲဘီလီယံနာမဟုတ်ကဘာမှာတယောက်မကျန်စင်းရဲသူတယောက်မှမရှိအားလုံးဘီလီယံနာဖြစ်နိုင်တယ်အမေအားလုံးမဖြစ်ဘူးဟိုတယောက်ကဘီလီယံနာဖြစ်ဒီတယောက်ကမီလီယံနာဖြစ်ဟိုထရန့်ကမီလီယံနာဖြစ်အီလွန်မတ်စ်ကဘီလီယံနာဖြစ်တယောက်ဘာဖြစ်လို့ကွာကုန်တာလဲကဘာမှာ5 quadrillion ရှိတယ်ဘာဖြစ်လို့လူတွေကစင်းရဲနေလဲယုံကြည်ခြင်းပမာဏဖြစ်တယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းပမာဏဖြစ်တယ်ကဘာမှာပတ်စံမရှိလို့မဟုတ်မိုးကောင်းရင်ပွင့်ဖို့လိုလားမဟုတ်ငါသားမိုးကောင်းရင်ပွင့်ကြလို့အောက်မှာအားကြီးရဲ့ငါသားမြေကြီးရဲ့ CEO လည်းကောင်မိုးကောင်းငင်နင်းကဲလည်းကောင်တင်းတို့ရပါစီဖျာမိုးကောင်းငင်ဖွင့်ကြမလို့ငါသားမြေကြီးမှအများကြီးပဲအေလိရှေကပရောဖက်ပြုတယ်မနှက်ပြန်နေဒီချိန်ရောက်ရင်ဂျုံမုံရဲ့စိတ်ကိုငွေတကြရှမာရီမြို့တကားပေါ်မှာရောင်းရမယ်အမတ်ကဘာပြောလဲရှင်ဘီရနာအမတ်ဖျားသခင်မိုးကောင်းငင်ဖွင့်ရင်တော့ထို့သောဖြစ်နိုင်ကောင်းသည်ဖြစ်เสียမလို့အေလိရှေကပြောလိုက်တော့မနှက်ကြတော့လူနူလေးယောက်ကရှုရီလူတွေရဲ့စစ်တပ်ထဲကိုဝင်သွားရှုရီလူတွေကသူတို့လမ်းလျှောက်တာကိုကိုဂျန်သူတွေအများကြီးလာတယ်ထင်ပြီးဖတ်ပြေးကုန်အဲ့နဲ့အကုန်ချမ်းသာကုန်တယ်ပတ်စံကမြေကြီးမှမရှိတာမဟုတ်ကဘာမှာ trillion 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 နဲ့ပတ်စံရှိတယ်လူသားအလုံး billion နာဖြစ်နိုင်တယ်မြန်မာကျက်နဲ့ billion နာဖြစ်တာကိုပြောတာမဟုတ်အင်ဒိုနီးရှားပတ်စံနဲ့ billion နာဖြစ်သွားတာကိုပြောတာမဟုတ်ကိုရီးယားပတ်စံနဲ့ billion နာဖြစ်တာကိုပြောတာမဟုတ်US dollar နဲ့ billion ဖြစ်တယ်ဒါပေမဲ့
အဲ့ပစံပြေကြီးမှာမရှိတာမဟုတ်သင်တို့ကယုံကြည်ခြင်းကို practice မလုပ်ဘူးယုံကြည်ခြင်းကို exercise မလုပ်ဘူးအဲ့ဒီယုံကြည်ခြင်း exercise လုပ်ပြီးတော့တက်လာမယ်ယုံကြည်ခြင်းကလည်းဒိန်းဆိုအပေါ်တမ်းမရောက်တော့1 dollar နဲ့1 billion တမ်းမရောက်တော့ယုံကြည်ခြင်းကတဖြည်းဖြည်းတက်လာ hallelujah အဲ့ဘလောက်ကြာမလဲဘလောက်ကြာကြာသွားမလဲသင်ရဲ့ယုံကြည်ခြင်းပမာဏနဲ့ဆိုင်အာဗြဟံက25နှစ်အကြာမှာဣဇက်ကိုရတယ်။ဒါပေမဲ့အာဗြဟံအထဲမှာယုံကြည်ခြင်းဟာမရှင်းတန်လာသေးဘူး။နိုင်ငံကိုအမွေရမယ်ဆိုတာရုံတယ်။ကဘာဦးကျန်းစနစ်ထဲကယုံကြည်ခြင်းနဲ့ထထွက်လာ။နိုင်ငံကိုအမွေရမယ်ဆိုတာယုံတယ်။နိုင်ငံကိုပေးမယ်ဆိုတာယုံတယ်။မတားရမယ်ဆိုတာမယုံဘူး။တွေးတော်တော်စိတ်မရှိပဲဆိုတော့တွေးတာပြန်ရောက်လာ။ပြန်တွေးလာပြီးတော့ကဘာဦးကျက်15မှာဗာပြောလဲဆိုကိုတော်လေကျွန်တော်မှာကလေးမရှိဘူးတဲ့အခုကျွန်တော်အနာမှာရှိတဲ့အေးလျာစားကျွန်တော်ရဲ့အမွေခံဖြစ်ရမလားတဲ့ဖရတွေးတာမကြအဲ့တွေးတာသူ့ကိုကြာသွားစီနောက်လဲကြောက်ဗာလုပ်လိုက်လဲဆိုတော့ဟိုဟာဂရနဲ့သူကချက်ချင်းပဲဆက်ဆံပြီးတော့ကလေးမွေးချပလိုက်ဖရသခင်အဲ့ဒါကိုဘယ်နှစ်သက်အာဗြဟံကအသက်85အထိဇာတိမတည်သေးဘူးယုံကြည်ခြင်းတဲ့မသွားနိုင်သေးဘူးအဲ့မဲ့85နဲ့100ချားမှာ15နှစ်အတွင်းမှာတော့သူ speed တက်လာတယ်။အဲ့တော့အသက်ရွယ်နဲ့မဆိုင်ဘူး၊သင်ရဲ့ယုံကြည်ခြင်းနဲ့ဆိုင်တယ်။အသက်100မှာလည်းကလေးရနိုင်တယ်၊85နှစ်ရဲ့မနက်ပြန်မှာလည်းကလေးရနိုင်တယ်။အရေးကြီးတာအာဗြဟံရဲ့ယုံကြည်ခြင်းနဲ့ဆိုင်တယ်။အာဗြဟံကတရားစိတ်ရှိတယ်၊ယုံကြည်ခြင်းမရှိဘူး၊ယုံကြည်အားနဲ့လည်းဘုရားသခင်ကသူ့ကိုကလေးပေးလို့မရဘူး။ဒါပေမဲ့အာဗြဟံယုံကြည်ခြင်းပြောင်းသွားတယ်၊ဘုရားသခင်ကလေးပေးလို့ရတယ်။အသက်100မှာတော့မှကလေးပေးလို့ရတယ်။ဇာတိနဲ့ဆိုင်သမျှအားလုံးသိပြီ။ဒါပေမဲ့ဝိညာဉ်တော်အဖြစ်ကလေးရတယ်။အဲ့ဣဇက်ကိုဝိညာဉ်တော်အားဖြင့်ရတော်သားလို့ပြောတယ်။အဲ့ဒီသားကိုရတဲ့အချိန်မှာဘုရားသခင်ပြောတယ်ယစ်ပလင်ပေါ်မှာငါ့ကိုပူဇော်ရမယ်တဲ့။အဲ့ဒီယစ်ပလင်ပေါ်တင်တဲ့အဲ့သားကိုသူပြောတယ်။တည်ခြင်းနဲ့ကရတော်သားဒီသားကိုငါပူဇော်ရင်လည်းပြန်ရမယ်။ယုံကြည်ခြင်းကဂိတ်ဆုံးတော့ဘုရားတော်ဆောင်ပွဲမစစ်ရတော့။ဟာလေလုယ။ဟာလေလုယ။ယုံကြည်ခြင်းပမာဏပေါ်မှာဘုရားကောင်းကြည့်ပေးတာ။ယုံကြည်ခြင်းပမာဏပေါ်မှာကောင်းကြည့်ပေးတယ်။နောက်သင်ဘဝရဲ့ miracles ကဘာလို့ respond လုပ်ဖို့စောင့်နေလဲဆိုတော့တဲ့ရဲ့အထဲမှာရှိတဲ့ခရစ်တော်နဲ့တူတဲ့စွမ်းရည် ability ဖခင်အတင်တို့ကိုသူ့ရဲ့ image နဲ့တပုံစံနဲ့ဖန်ဆင်းခဲ့တာသူ့ရဲ့ image နဲ့တပုံစံနဲ့ဖန်ဆင်းခဲ့တာထားပါတော့ကျွန်တော်ဒီမှာဒီရiPad ပေါ့နော်ဒီရโอเคမြင်ရမယ်လို့ထင်နော်ဒီမှာ image ပါအဲ့ဒါပါလဲဆိုတော့ Apple design ဖြစ်တယ်ဒီ image ကို company ကမလုပ်လိုက်လဲဆိုတော့ design တုံးထူလိုက်အားလုံး model block pro ဆိုရင်လည်း pro သူ့ရဲ့စွမ်းရည်အကုန်ပါသူ့ဟာသူ block ပဲ pro ဖြစ်ဖြစ်သူ့ဟာသူ pro ပဲဖြစ်ဖြစ် polio ပဲဖြစ်ဖြစ်နာမည်ရတော့ pro ပဲဒါမဲ့ကျွန်တော်တို့ကဒီရဲ့ iPad ရဲ့လုံနိုင်တဲ့ ability ကိုကျွန်တော်တို့ကစာအုပ်မှာမဖတ်ကြည့်သူ့ရဲ့ Apple company ကထွင်လိုက်တဲ့မူရင်းပေါ့မူရင်းပိုင်ရှင်တီထွင်သူ Steve Jobs တီထွင်သူရဲ့ idea တွေသူ့ရဲ့အထဲထဲမှာတတိပေးထားတဲ့အရာတွေအကုန်လုံးကစာအုပ်ထဲမှာပါတယ်ကျွန်တော်တို့က image တော့ရှိတယ်အမစာအုပ်မှာဖတ်ကျွန်တော်တို့ဘုရားသူ့ရဲ့ image နဲ့တပုံစံနဲ့ဖန်ဆင်းလိုက်တယ်ဒါပေမဲ့ကျွန်တော်ကစာအုပ်မှာဖတ်ဒီစာအုပ်ကိုကုမ္ပဏီကထည့်ပေးလိုက်တယ်ကျွန်တော်တို့အတွက်ဒီစာအုပ်ကိုကျွန်တော်မဖတ်မဖတ်တဲ့အခါမှာသူကသူ pro ဖြစ်လေ polio ပဲဖြစ်တယ်မဖတ်တဲ့အခါမှာမသိဘူးမဖတ်တဲ့အခါမှာဘာတွေလုံနိုင်လဲသင်မသိဘူးဘာတွေတုံးရလဲသင်နားမလည်ဘူးဘာတွေတဆွဲနိုင်လဲသင်သဘောမပေါက်သင်ဟာအထဲထဲမှာဘုရားသခင်ရဲ့ image ရှိတယ်အဲ့ကျွန်တော်ဒီဤလောကလိုက်ကိုတော်နီးသူဖြစ်တယ်ဟုတ်တယ်နော်တယောခန်းကြီးလေးအငယ်ဆက်ခွန်ပါကျွန်တော်ဒီဤလောက၌ကိုတော်နီးသူတဲ့ဟာ pro ဖြစ်တယ်တဲ့ဟာ pro ဖြစ်တဲ့အထက်မှာလုံနိုင်တဲ့စွမ်းလေးအများကြီးပဲဒါပေမဲ့တဲ့ဟာစာအုပ်မဖတ်အကျွန်တော်ကခုချိန်မှာလည်းကျွန်တော်တို့ကစာအုပ်တော့ဆရာလည်းဝင်ဖတ်လာဆိုကျွန်တော်လည်းအခုတော့မဖတ်ပါဘူးဝင်လဲဝယ်လို့မဖတ်ပါဘူးဘူးထဲမှာပဲပါသွားတာဒါပေမဲ့လည်းကျွန်တော်တို့အဲ့ဒီစာအုပ်သေးကအကြောင်းအရာတွေကိုကျွန်တော်တို့သိလာတဲ့အခါမှာကျွန်တော်မလုပ်လဲယုံကြည်ခြင်းနဲ့ထုတ်သုံးတော့ယုံကြည်ခြင်းနဲ့လှုပ်တော့ယုံကြည်ခြင်းနဲ့ထုတ်သုံးတော့
ဒီရဲ့အထဲထဲမှာရှိတဲ့စွမ်းအင်တွေ power တွေက manifest ဖြစ်လာတယ် manifest ဖြစ်လာတယ်ဘာနဲ့ဆိုင်လဲယုံကြည်ခြင်းဆိုတာ knowledge ကလာတယ်ကျွန်တော်ဒီနေ့တရားဟောနေတဲ့ camera ကျွန်တော်ဒီနေ့တရားဟောနေတဲ့ computer အားလုံးကဘယ်ရလာလဲ knowledge ကရလာတယ်အဲ့ဒီ knowledge ကနေပြီးတော့ကျွန်တော်ကယုံကြည်ခြင်းနဲ့ action လုပ်လိုက်တဲ့အခါမှာဒါ manifestor ဖြစ်တဲ့အားလုံးတရားဟောချက်ကြားတယ်အာမင်ဘယ်ရလာလဲယုံကြည်ခြင်းဒီ knowledge ကလာတယ်သင်ကဘာမှမကြားရင်ဘာ knowledge မှမရှိယုံကြည်ခြင်းကဘယ်ရလာလဲဖခင်သခင်ရဲ့ wisdom ကလာတယ်ဘာမှနားမထောင်ရင်ဖခင်ရဲ့ wisdom ဘာမှမရှိသင်ဘယ်သူလဲလဲသင်မသိသင်ဘာလုပ်နိုင်လဲလဲသင်မသိဘာဖြစ်တော့လဲကျွန်တော်တို့အမြဲတမ်းဒီလောက်ပဲတွေးတော့တယ်အာမင်ဖခင်ကသင်တို့ဒီနေ့မှာဒီတဲ့ပုံကောင်းကြီးပေးနိုင်တယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်း level ပြောင်းရင်ကျွန်တော်တို့ရဲ့ miracle level ပြောင်းလာမယ်ယုံကြည်ခြင်း level မပြောင်းမဲ့ miracle level လည်းလုံးဝပြောင်းနိုင်စရာအကြောင်းမရှိဘူး miracle level အလုံးကကျွန်တော်တို့ရဲ့ယုံကြည်ခြင်း level ကနေပဲလာတယ်အနာယောဂကျွန်တော်အမြဲတမ်းပြောတချို့လဲမေးခွန်းရှိပါတယ်ဆရာဟာယောဂကြတော့အကျိတ်တွေပေါက်တာပဲဖျားတာပဲနေမကောင်းဖြစ်တာပဲဒါကြောင့်ကျွန်တော်ကစံစာဖတ်တဲ့အခါယုံကြည်ခြင်း level နဲ့ဆိုင်တယ်။ကျွန်တော်တို့ကတော့ယောဂမှာတော့ယောဂရှိပေမဲ့ဘုရားသခင်ကယောဂနဲ့ပတ်သက်ပြီးအလိုလုံးဝမရှိဘူး။ဆိုတော့ဒီစာအုပ်ဖတ်ပြီးသဘောပေါက်သွားပြီ။အနာယောဂကဘုရားသခင်ထံကလာတဲ့အရာမဟုတ်ဘူး။အဲ့တော့ယောဂနဲ့ပတ်သက်ရင်ငါအတွက်မဟုတ်ဘူး။ဘာနဲ့အသက်ရှင်ရမလဲဆိုတော့ revelation နဲ့အသက်ရှင်Revelation ဆိုတာဖခင်ရဲ့ knowledge ဖခင်ရဲ့ဉာဏ်ဖခင်ရဲ့ wisdom အဲ့ဒီ wisdom ကကျွန်တော်တို့ရှိရောက်လာတဲ့အခါကျွန်တော်တို့ကယုံကြည်ခြင်းကဘယ်ကနေလာလဲဒီ wisdom ကနေလာတယ်။ကျွန်တော်ယုံကြည်ခြင်းဆိုတာလူပြင်းနေအသက်ရှင်တာမဟုတ်ဘူး။ Miracle lifestyle ဆိုတာလူပြင်းနေအတွက်မဟုတ်ဘူး။ Miracle lifestyle ဆိုတာတကယ်လုံးဝဝိရိယအားစိုက်တဲ့ဖခင်ရဲ့ wisdom ကို download လုပ်တဲ့သူတွေအတွက်ဖြစ်တယ်။အဲ့ဒီလူတွေအတွက် lifestyle လူပြင်းနေအတွက်မဟုတ်ဘူး။လောကသားတွေအသက်ရှင်နိုင်တော့ကျွန်တော်တပုံစံနဲ့လိုက်ရှင်သန်ပါမဟုတ်။ဘာလို့လဲဆိုတော့ကျွန်တော်တို့ရှင်သန်တာဒီစာအုပ်တည်းရဲ့အတိုင်းဖြစ်တယ်။ဒီစာအုပ်ကကျွန်တော်တို့ဘာလုပ်နိုင်လဲအကုန်ရှင်းပြတာ။ Hallelujah. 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 Shakabalabaya. Ondabaka Santarabaya. Ikabaraba Shantalabaya. အလုံးမဲ့ကျမ်းစာတွားရအောင်ရှင်မာကုအခန်းကြီး7။မာကု7အငယ်22ကနေစဖတ်ရအောင်ယေရှုကလည်းသင်တို့ဒီဘုရားသခင်ကိုယုံကြည်ခြင်းရှိကြလို့ငါအမှန်ဆိုဒီကအကျဉ်သူဒီယုံမာသောစိတ်နဲ့ကင်း၍မိမိဆိုဒီအတိုင်းဖြစ်ပြီဟုယုံကြည်လျက်ထိုတောင်ကိုနေရာမရွှေ့လို့ပင်လယ်၌ကြာလို့ဟုဆိုရင်ထိုသူဆိုဒီအတိုင်းဖြစ်လိမ့်မည်ထို့ကြောင့်ငါဆိုဒီကသင်တို့ဒီစုယေရှုကိုယုံကြည်ဟုယုံကြည်သောစိတ်နဲ့ဆူတောင်းသမျှတို့ကိုရကြလိမ့်မည်။သင်တို့ဒီဆူတောင်းသောအခါသူတစ်ပါး၌အပြစ်တင်ဝင်ရှိရင်သူအပြစ်ကိုလွတ်ကြလော့။လွတ်ရင်ကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အပသည်သင်တို့အပြစ်ကိုလွတ်တော်မူ၏။သင်တို့ဒီသူတို့အပြစ်ကိုမလွတ်ရင်ကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အပသည်သင်တို့အပြစ်ကိုလွတ်တော်မမူဟုမိန့်တော်မူ၏။အငယ်20မှာပြန်ကြည့်ရအောင်။ယေရှုကလည်းသင်တို့ဒီဘုရားသခင်ကိုယုံကြည်ခြင်းရှိကြလော့။သင်တို့ဒီဘုရားသခင်ကိုယုံကြည်ခြင်းရှိကြလော့။ငါမဆိုဒီကအကျဉ်သူဒီယုံမားသောစိတ်နဲ့ကင်း၍ဒါမုံငင်းစိတ်ယုံကြည်ခြင်းယုံမားသောစိတ်နဲ့ကင်းတယ်တိုးပွားနိုင်ရဲ့ယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းရှိရတော့ဘာဖြစ်မလဲထိုတောင်ကိုနေရာမရွှေ့လို့ဒီတောင်ကိုနေရာမရွှေ့လို့ကိုတော်ရွှေ့ပေးပါဆိုတာ public ကမဟုတ် public ကဘုရားသခင်ကယုံကြည်ခြင်းနဲ့တင်ရွှေ့တဲ့တင်ရွှေ့အဲ့တော့မြေကြီးမှာရှိတဲ့ manifestation နဲ့ authority ကဘုရားသခင်ကိုခံတယ်အဲ့ဒီ authority အခွင့်အာဏာဘာလဲကျွန်တော်တို့က operate လုပ်ရမလဲဆိုတော့ယုံကြည်ခြင်းနဲ့ operate လုပ်ရမယ်ဒီမြေကြီးမှာရှိတဲ့ကြွယ်ဝခြင်းကိုကျွန်တော်ကယုံကြည်ခြင်းနဲ့ operate လုပ်ရမယ်ယောမဩဝါဒစာအခန်းကြီး၄အငယ်73မှာလည်းပါတယ်ယုံကြည်ခြင်းအဖြစ်ဒီအမွေကိုကျွန်တော်တို့ကလက်ခံရရှိတယ်ဒီမြေကြီးမှာရှိတဲ့အမွေကြွယ်ဝခြင်းအဲ့ဒါကိုဘာလဲ operate လုပ်လဲဆိုတော့ယုံကြည်ခြင်းနဲ့ operate လုပ်မယ်အဲ့ဒီယုံကြည်ခြင်းကကျွန်တော်တို့ salvation အတွက်ယုံနာနဲ့ဘာမဆိုင်တော့ဘာဆိုအာဗြဟံကြွယ်ဝခဲ့တယ်ဘာအဖြစ်ကြွယ်ဝလဲဂရိတော်ယုံကြည်ခြင်းအဖြစ်ရအဲ့ဒီယုံကြည်ခြင်းတော့ယေရှုအသွေးတော်မသွားသေးဘူးယေရှုအသွေးတော်မသွားသေးယုံကြည်ခြင်းဆိုတာရှိနေပြီ
ယေရှုအသွေးတော်မသွားသေးဘူးဟိုဤညလောက်တော့ယုံကြည်ခြင်းဣတရေလအမျိုးနိုင်ငံမတွေ့ဘူးတဲ့ယေရှုအသွေးမသွားသေးဘူးယုံကြည်ခြင်းရှိနေပြီဒါဆိုဘာလဲကျွန်တော်တို့နားလည်နေတဲ့ယုံကြည်ခြင်းနဲ့ကျွန်တော်အခုရှင်းပြနေတဲ့ miracle manifestation အတွက်ယုံကြည်ခြင်းမတူဘူးဒါနောက် dimension တစ်ခုဖြစ်တယ်နောက်ပမာဏတစ်ခုဖြစ်တယ်ကျွန်တော်တို့က salvation အတွက်ယုံတယ်ခရစ်တော်ကိုယုံကြည်တယ်ဖခင်ကောင်းမြတ်တယ်ဆိုတာယုံတယ်ဒါမဲ့ဒီအိမ်ကိုပိုင်ရမယ်ဆိုယုံကြည်ခြင်းမရှိကြဘူးဒီလုပ်ငန်းကိုပိုင်ရမယ်ဆိုယုံကြည်ခြင်းမရှိကြဘူးဒီငွေပမာဏကိုပိုင်ကိုပိုင်ရမယ်ဆိုယုံကြည်ခြင်းမရှိလားဒါပါနဲ့ပါနဲ့ဆိုင်ပါလဲဆိုတော့ salvation faith နဲ့မတူတော့ဒီ faith က another dimension miracle ခြင်းဖြစ်တယ်ဘယ်နဲ့ပဲမှာရှိတဲ့ miracles တွေလဲကျွန်တော်တို့ယုံကြည်ခြင်းပမာဏနဲ့ကြိုက်တဲ့level ကနမိတ်လက္ခဏာတွေဖွင့်ဖို့ယုံကြည်ခြင်းဖြစ်တယ်။ hallelujah hallelujah ။ငါယောဂငြိမ့်မယ်ဆိုတာယုံကြည်ခြင်း၊လူသေးပြန်ထမယ်ဆိုတာယုံကြည်ခြင်း၊ငွေကြီးအောင်မြင်မယ်ဆိုတာယုံကြည်ခြင်း။သူများကိုဆူတောင်းပေးရင်ကျန်းမာတယ်၊ကိုယ်တိုင်ကျန်းမာမယ်ဆိုတာလေယုံကြည်ခြင်း။တမန်ကျမ်းစာထဲမှာတမန်ကျမ်းစာထဲမှာမဟုတ်ပါကဘာမှာလဲကဘာကျော်ဆရာကြီးတွေအများစုကယောဂာနဲ့ဆုံးကြတယ်သူတို့ဆူတောင်းပေးလို့ပျောက်သွားတဲ့ယောဂာနဲ့ပဲသူတို့တည်တာဟဲ့ကောင်းအများကြီးပဲအဲ့လောက်တောင်မထူးဆန်းတဲ့ယောဂာနဲ့တည်သွားရည်လည်းရှိတချို့ဆိုငငယ်နဲ့ဆုံးသွားတာသူတို့ဆူတောင်းပေးတဲ့ယောဂာလူတွေဆရာဝန်တွေတော့လက်လျှော့ထားဒါပေမဲ့သူတို့ဆုံးသွားတဲ့ယောဂာ record ကဆရာဝန်တွေကုလို့ရတဲ့ယောဂာနဲ့ဆုံးသွားတယ်လူကဘာနဲ့ဆိုင်ယုံကြည်ခြင်းမှာပမာဏရှိဒီယောဂာကိုနိုင်လို့ယောဂာတိုင်းနိုင်မယ်ဆိုတာဖျားသခင်ရတကိုးတော်ကတော့ယောဂာတိုင်းနိုင်တယ်။ဒါပေမဲ့တင့်ရဲ့ယုံကြည်ခြင်းကယောဂာတိုင်းမနိုင်။အဲ့တဲ့ယုံကြည်ခြင်းကိုမလုပ်ရဘူး။ယောဂာတိုင်းနိုင်ဖို့လေ့ကျင့်ရမယ်။သူများယောဂာနိုင်တယ်တချို့ကိုယောဂာမနိုင်။ကိုယောဂာလည်းနိုင်ဖို့လေ့ကျင့်ရမယ်။ဒါကြောင့်ဓမ္မရာဆိုရင်စတုတ္တဆောင်မှာအခန်းကြီး73မှာတွေ့ရတယ်။ဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး73မှာဓမ္မရာဆိုရင်စတုတ္တဆောင်အခန်းကြီး73အငယ်14မှာအခန်းကြီး73အငယ်14မှာထိုကအေလိရှေသည်သေနာဆွဲ၍နာနေစဉ်တွင်အေလိရှေဘာဖြစ်လဲသေနာဆွဲတယ်အေလိရှေသည်သေနာဆွဲတယ်အေလိရှေဆိုတာမီရာကယ်မန်လူနာတွေကိုကျမ်းပါစေလူနာပဲကျမ်းပါမှုရေတောင်မှဝမ်းပြက်ဝမ်းလျှောဖြစ်စေတဲ့ယောဂတခါလေကျမ်းပါစေပေးလိုက်တာရေဦးတော်ရေတောင်ကျမ်းပါခြင်းပေးနိုင်တယ်သေတဲ့သူလည်းပြန်ရှင်တယ်နာတဲ့သူတွေပြန်ကျမ်းပါတယ်အိုရေမရှိရေပြန်ရှိအောင်လုပ်နိုင်တယ် miracle ကြီး operate လုပ်ခဲ့တောက်လျှောက်လုပ်ခဲ့တာသူ့ပေါ်မှာရှိတဲ့ယုံကြည်ခြင်းက miracle ယုံတယ်သူများကျမ်းမာဖို့ယုံတယ်မုတ်တီပွားဖို့အတွက်ယုံတယ်အစားအသောက်ကအစိတ်ဖြစ်တဲ့ဒီနေ့မှာယုံကြည်ခြင်းကဟိုဟာပုံမြင့်တယ်တရားပုံနိုင်တယ်ဆိုတာတဲ့သူ့ရဲ့သင်ယုံကြည်သည်နဲ့အညီတဲ့သူများကိုပျောက်ဖို့ယုံတယ်ကိုကျမ်းမာဖို့မယုံရင်ကိုဖျားမယ်ဒါကျွန်တော်ဖျားသခင်ကနောက်ပိုင်းမှာတင်တဲ့ဥစ္စာလူတွေလည်းကျမ်းမာခြင်းပဲကျမ်းမာခြင်းနဲ့မှရှင်သန်တယ်။ဖျားအလိုတော်ကဖျားလူတော်တွေမှာယောဂမပါဘူးလို့လက်ခံထားတယ်။ဟာလေလုယာ။ဖျားလူတော်တွေမှာယောဂမရှိဘူးလို့ယုံကြည်ထားတယ်။အာမင်။တင်ယုံကြည်ခြင်းနဲ့ကျွန်တော်ယုံကြည်ခြင်းမတူတိုင်းကျမ်းစာလာမပြနဲ့ဒါကျွန်တော်ယုံနာတာဟာလေလုယာ။ကျမ်းစာထဲမှာအေလိရှေဖျားတယ်မောရှေမဖျားဘူး။အေလိရှေတည်တယ်မောရှေကတင်နာယောဂမရှိဘူး။ဒီတိုင်းတော့တည်တာ။တည်ခြင်းလုံးတော့တောင်ပေါ်တက်ပြီးတော့အလုံးမလို့ဆိုတော့သွားတိပလိုက်တဲ့ဒီတိုင်းဒိန်းဆို။ဟာလေလုယာ။အေလိရှေယောဂာနဲ့တည်တယ်။ဣဇက်တေဂန်ဒီမှာလူတွေတော့မမြင်ရတော့မျက်စိကမှုံသွားတာ။ယောဂာနဲ့နေတယ်။ဒါပေမဲ့မောရှေအသက်120မှာမျက်စိလည်းမမှုံခွန်အားလည်းမနေသေးဘူး။အသက်အရွယ်နဲ့မဆိုင်ဘူး။သူ့ရဲ့ယုံကြည်ခြင်းနဲ့ဆိုင်တယ်။ဟာလေလုယာ။ယောဘယောဂာရတယ်။ပေါလုအဆူဆူလို့ဘုရားသခင်ရှိစုတော်တယ်ဘုရားသခင်ပြောငါယေရှုကလုံလောက်တယ်အဲ revelation ဖြစ် revelation ကဟီးလင်းလုပ်မယ်တဲ့ဒါပေမဲ့မွေပေါက်တာမသိဘူးမွေပေါက်တာရောင်လာမလားဆိုတော့မရောင်ဘူးအစိတ်တွေတက်လာမလားမတက်လာဘူးတင်းဘွားမှာဟိုဟာပေါက်တရားပေါက်မကြောက်နဲ့ဘုရားသခင်ကိုယုံကြည်ခြင်းရှိတော့ငါကျမ်းမာခြင်း divine health ထဲမှာငါနေမယ်ငါကျမ်းမာခြင်းထဲမှာငါရှင်သန်မယ်လို့စပြီးတော့တွေးပါဆရာဘလို့တွေးရမလဲဆရာရဲ့ဟိုနားနားနေတာကိုဆရာဘလို့တွေးရမလဲယုံကြည်ခြင်းဒီတွေးတော်ခြင်းမရှိပဲယုံရမယ်အတိတ်ပဲဖာလဲဒီနာတာကျွန်တော်တို့
ဒီနေရာမှာအချက်ပြတယ်။ဒါပေမဲ့ဒီနေရာတော့မလာစေနဲ့။ကျွန်တော်တို့ရဲ့အတွင်းလူစီတော့မလာစေနဲ့။ကျွန်တော်တို့ရဲ့အတွင်းလူကတော့ဒီ revelation ကိုပဲစက်ယုံနေမယ်။အကျွန်တော်တို့ရဲ့ action တွေအားလုံးကကျွန်တော်တို့ရဲ့ action တွေအားလုံးက according to this bible ဒီကျမ်းစာရဲ့ဂတိတော်အပေါ်မှာပဲခြေလှမ်းလာ။ဒီကနာကမှာတော့အနန္တဒီနာနာပြရတယ်။ဒါပေမဲ့ကျမ်းစာဗန်ချက်တော်အပြည့်ပြောက်ဘူး။ငါဗန်ချက်တော်အပြည့်ကျမ်းပါလေကွာ။ hallelujah ရောငါအဲ့ရပေါ်မှာမလဲငါထငါကျမ်းပါတယ်အဲ့ဒီ action ယုံကြည်ခြင်းကအကျင့်နဲ့ကင်းသောယုံကြည်ခြင်းကအသေးဖြစ်တယ်အကျင့်နဲ့မကင်းရအောင်အကျင့်ဆိုတာအလုပ်ဖြစ်တယ်လက်တွေ့ရှင်သန်ရမယ်အာယုံပါတယ်အဲ့ယုံတာမဟုတ်ယုံရင်ဘာဖြစ်ရမလဲလက်တွေ့ထလာမယ် hallelujah အကျင့်နဲ့ကင်းသောယုံကြည်ခြင်းဒီအသေးဖြစ်သောကြောင့်เนาะအဲ့ဒီယုံကြည်ခြင်းကတူးတည်းရှိတဲ့အခါမှာမရှင်သန်နိုင်အောင်အဲ့ယုံကြည်ခြင်းကလက်တွေ့တွေ့ရဒါဆိုရင်နမိတ်လက္ခဏာဖြစ်လာမယ် hallelujahhallelujah အခုဒီမှာပြန်ကြည့်ရအောင်ခုနနေရ sorry ရှမာကု7ကိုပြန်သွားရအောင်မာကု7အငယ်22မှာယေရှုကလည်းသင်တို့သည်ဖျားသခင်ကိုယုံကြည်ခြင်းရှိတော့လာမယ်ဆိုဒီကအချင်းသူသည်ယုံမားသောစိတ်နဲ့ကင်း၍ယုံကြည်ခြင်းကို practice လုပ်တော့မယ်ဆိုရင်တန်တရားစိတ်နဲ့လက်တွဲလို့လုံးဝမရယုံမားသောစိတ်နဲ့ကင်း၍မိမိဆိုသည့်အတိုင်းဖြစ်မည်ဟုယုံကြည်လျက်ငါပြောတဲ့အတိုင်းဖြစ်ပြီယုံကြည်ခြင်းမှာ action ရှိတယ်ယုံကြည်ခြင်းရှိပြီဆိုသူတခုပြောတော့သူပြောတဲ့ဘက်ဟာလည်းသူယုံမှာ hallelujah ယုံကြည်ခြင်းနဲ့ကြွေးကြော်တယ်ကွာ I'm trillion နဲ့တင်မပြောနဲ့လောလောဆယ်ကျွန်တော်တော့မယုံနိုင်သေးဘူးဖျားပေးနိုင်တာကိုယုံတယ်ဒါလောလောဆယ်ကိုအဲ့လောက်ကြွယ်ဝနိုင်မယ်မယုံနိုင်သေးဘူးအာမင်ဟုတ်ပြီနော်နားလည်မလို့ကျွန်တော်အားလုံးထင်တယ်ဖျားပေးနိုင်တာနဲ့ပတ်သက်ပြီးယုံတယ်ဖျားသခင်ကိုယုံကြည်တော့ဖျားကိုယုံတယ်ဒါပေမဲ့ကိုရွှေ့မဲ့ဟာတောင်ကိုရွှေ့မှလားဘာကိုရွှေ့မှလဲတော့တချို့ရှိတယ်ဆယ်နှစ်လုံးလုံးကြွေးကြ I'm billionaire မဖြစ်လောက်ဒီနေ့ဒီပတ်သက်လိုက်ကြည့်ယေရှုနာမနဲ့ကြွယ်ဝပြီကျမ်းပါပြီယေရှုနာမနဲ့ကြွယ်ဝပြီကြွယ်ဝပြီကျမ်းပါပြီအဲ့လိုကြွေးကြော်တိုင်းမနက်ပြန်ယောဂအတွက်ဆူတောင်းခံတာလည်းသူပဲပြန်ဆူတောင်းတာဆိုယောဂဟိုနားကြီးကြိုက်ဒီနားကြီးကနားအန်ကျွယ်ကျွန်တော်ကြွယ်ဝပြီပြန်ဆက်တော့ပြန်ပြန်ကြည့်ရအဲ့ပါလေဆိုဖရာသခင်ကကြွယ်ဝခြင်းပေးနိုင်တာယုံနေဖရာကျမ်းပါခြင်းပေးနိုင်တာညာဒါပေမဲ့ကိုကျမ်းပါခြင်းထဲမှာနေမယ်ဆိုတာကိုမယုံနိုင်ဘူးဖြစ်နေကိုကြွယ်ဝခြင်းထဲမှာနေမယ်လို့မယုံနိုင်ဘူးဖြစ်နေဘာဘုရားကြွယ်ဝခြင်းပေးမယ်လို့မယုံနိုင်ဘူး။ဘုရားတင့်ကိုနားလည်စေချင်တာ။ယုံကြည်ခြင်းသည်ဘုရားသခင်တတ်နိုင်တာကိုယုံကြည်တယ်လို့တစ်ဖက်မှာတင့်ဘာကိုရွှေ့မလဲ။တင့်ရွှေ့မဲ့အရာနဲ့ပတ်သက်ပြီးယုံရမယ်။အကြောင်းမို့ယုံကြည်တာနဲ့ဘာဖြစ်ပြီးလဲ။အချင်းသူသည်ယုံမားသောစိတ်နဲ့ကင်း၍မိမိဆိုသည့်အတိုင်းငါပြောတဲ့အတိုင်းဖြစ်မည်ဟုယုံကြည်လျက်အခုဒီယုံကြည်ခြင်းကြတော့ငါပြောတဲ့အတိုင်းဖြစ်မှာ။ငါပြောတဲ့အတိုင်းဖြစ်မယ်ယုံကြည်ခြင်း။ hallelujah ထိုတောင်ကိုနေရာမှာရွှေ့လို့သူတိတိကျကျပြောထိုတောင်ကိုနေရာမှာရွှေ့လို့ဟာလေလုယာတောင်ရွှေ့တယ်လို့အကျွေးကိုလည်းရွှေ့လို့ရအာမင်ဟာလေလုယာထိုတောင်နေရာမှာရွှေ့လို့ပင်လယ်နဲ့ကြာလို့ဆိုရင်ထိုသူဆိုသည့်အတိုင်းဖြစ်လိမ့်မည်ထိုကြောင့်ငါဆိုသည်ကသင်တို့သည်ဆုကျေးဇူးကိုရမည်ဟုယုံကြည်သောစိတ်နဲ့ဆုတောင်းသမျှတို့ကိုရကြလိမ့်မည်သင်တို့ရဲ့ prayer ကဘာ prayer ဖြစ်ရမလဲဆိုတော့ faith prayer ဖြစ်လာမယ်။ယုံကြည်ခြင်းပတ္ထနာဖြစ်လာမယ်။သင်တို့ရဲ့ဆုတောင်းချက်ကရိုးရိုးဆုတောင်းချက်မဖြစ်ရဘူး။ယုံကြည်ခြင်းဆုတောင်းချက်။ပါသနာပလူတွေနည်းတူနိုင်ဘွက်တနာကြီးလောက်ထိုင်ဆုတောင်းပြီးတော့တခါမှ break through မရ။အဲ့ဒီဆုတောင်းချက်ကကျွန်တော်တို့ထင်တာတော့အော်ငါတို့ဆုတောင်းနေတော့ဘုရားသခင်ရဲ့ပြင်တော့ရှေ့ကိုရောက်သွားပြီးတော့အိုးဘုရားသခင်ရဲ့ဒီနေ့ပါလေဟိုနတ်ဒီပါလေနတ်တာပေါင်းမီးရှို့ရရစ်ကဲသူတက်သွားပြီဘုရားသခင်အရှိမာเนาะဘုရားသခင်ကအကုန်လုံးကျွန်တော်တို့ကိုကြားပြီးတော့အဖြေပေးမယ်ဆိုပြီးဘုရားရဲ့ခန်းကြီးရှစ်ကအရာကျွန်တော်တို့မြင်တာဒါပေမဲ့ကောင်းကင်နိုင်ငံမှာယုံကြည်ခြင်းမပါတယ်ဘုရားသခင်ကလက်မခံယုံကြည်ခြင်းယုံကြည်ခြင်းရပဲတကားဖွင့်တရားယုံကြည်ခြင်းကျွန်ယုံကြည်သည်ယုံကြည်ခြင်းပါလေငါဆိုဒီနဲ့တင်းတို့ဒီစုကျေးဇူးရမြူယုံကြည်သောစိတ်နဲ့ဆုတောင်းရမြည်ယုံကြည်ခြင်းစိတ်ဒီနေ့ဆက်ပြီးတော့တင်းရဲ့ယုံကြည်ခြင်းပမာဏတွေပြောင်းဖို့နှုတ်ကပတ်တော့ကြားရမယ်။တင်းရဲ့ miracles တွေတင်းရဲ့ယုံကြည်ခြင်းကို respond လုပ်ဖို့စောင့်နေတယ်။တင်းအခုလိုချင်တဲ့နှမိတ်လက္ခဏာတွေ
တင်မျော်လင့်နဲ့တင်းရဲ့ hope ကိုမစောင့်တင်းရဲ့ fake ကိုစောင့်တယ်တင်းရဲ့ hope ကမျော်လင့်ခြင်းကအနာပြောက်ခြင်းတင်းရဲ့ hope ကကြွယ်ဝခြင်းတင်းရဲ့ hope ကအကျွေးကြေခြင်းဒါပေမဲ့တင်းရဲ့ fake ကပဲအဲ့ဒါတွေအားလုံးလက်ခံစေနိုင်ဘာဖြစ်လို့ဆိုယုံကြည်ခြင်းကမျော်လင့်တဲ့အရာတွေအားလုံးယခုမျက်မှောက်မှာဆွေးယူလိုက်ခြင်းဖြစ်တယ်ကျွန်မ hope ကအားလုံးမှာရှိတယ်အာပြောင်းမယ်လို့ယုံတယ်အဲ့ဒါ hopeပြောင်းမယ်လို့ယုံတယ်အဲ့ဒါဟုတ်အဲကျွန်တော်တည့်ရကျွယ်ဝလာမယ်ဘုရားသခင်ကကောင်းကြီးပေးမှာကောင်းကြီးပေးမှာအဲ့ဒါဟုတ် fake ကပါလေငါကကောင်းကြီးရှိတယ်ငါထုတ်မသုံးရသေးလို့တချို့ပတ်စံတွေငါမသုံးရသေးတာအာမင်အေးမင်းမသုံးရသေးတဲ့ပတ်စံတွေပြဆိုရင်ဘာမှလဲဒီနှလုံးသားထဲမှာယုံကြည်ခြင်းဖြစ်တယ်မသုံးရသေးဘူးအာမင်လောလောဆယ်သုံးစရာမရှိသေးလို့အာမင်သုံးစရာရှိလာခြင်းဒါကြောင့်မို့ဆရာကြီးတပါဘာပြောလဲဆိုလို့ရှင်ငါရဲ့ကြွေဝခြင်းကိုကဘာမာတဲ့ဘလောက် network ချမ်းသာတွေပြောနေမဟုတ်ဘူးတဲ့တချို့ဟာငါမသုံးရသေးဘူးတဲ့ဒီမသုံးရသေးတဲ့ဟာရှိတယ် hallelujah hallelujah ဘုရားကအဲ့ဒီ nebel ကိုတင်းလာစေခြင်းတယ်ငွေကြေးနဲ့ပတ်သက်ပြီးယုံကြည်ခြင်းအတူတူပဲငွေကြေးမှာယုံကြည်ခြင်းထားယုံကြည်ခြင်း action တွေကို respond လုပ်ငွေကြေးနဲ့ပတ်သက်ပြီးယုံကြည်ခြင်း action ကို respond လုပ်ယုံကြည်ခြင်းမှာအမြဲတမ်းသူ့ရဲ့မျိုးစေ့ထက်ယုံကြည်ခြင်းမျိုးစေ့ကပဲအပြင်ပေါက်လာမယ်တချို့ငွေကြီးနေပေမှာဆရာ breakthrough လုပ်ခြင်းနဲ့ယုံနေ1 billion လဲယုံတာပဲအဲ့1 billion အပြင်ပေါက်လာဖို့အတွက်မျိုးစေ့ရှိဖို့လိုတယ်အာမင် 1 billion အသေးလေးတီးလာဖို့အတွက်မျိုးစေ့ရှိဖို့လိုတယ်ဟုတ်ကတော့ကောင်းတယ်ဒါပေမဲ့ fake ကတော့မျိုးစေ့ရှိရမယ်အမေတို့မှမျိုးစေ့မရှိဘူးကျွန်တော်ကတခါမှကိုတော့ကျွန်တော်က ringgit တစ်ချက်ပဲရှိတယ်နော်အဲ့တစ်ချက်နဲ့ကိုတော့ကျွန်တော် 1 million dollar ပြောင်းပေးပါလို့လို့မရဘူးဖြားသခင်ကအဲ့လောက်ထိတင်ချာမညံ့အောင်ဖြစ်တယ်ဖြားသခင်ကိုကျွန်တော်က 1 ringgit ကန်ယူ 1 million တောင်းလို့မရ 1 million တကားမပွင့်ဘာလို့ဆိုတင်းရဲ့စီကလစ်တစီဖြစ်တယ်1 million အတွက်တကားပွင့်ဖို့အတွက်တင်းရဲ့ယုံကြည်ခြင်းကပြောင်းပြစ်ဖို့လိုတယ်ယုံကြည်ခြင်းပြောင်းဖို့ကောင်းကင်နိုင်ငံတော်ကလေငွေကြေးနဲ့ပတ်သက်ပြီးဒီမှာတချို့ကျမ်းမာခြင်းနဲ့ပတ်သက်ပြီးသဘောပေါက်လာပြီငွေကြေးနဲ့ပတ်သက်ပြီးငွေကြေးနဲ့ပတ်သက်ပြီးကျန်းစာကဒီလိုသုံးတယ်ကောင်းကင်နိုင်ငံတော်ကလေနိုင်ဆိုင်တော့မုံညင်းစိနဲ့တူတယ်။ဘုရားကဘာနဲ့နိုင်ပြီလဲ။သူ့နိုင်ငံကိုဘာနဲ့နိုင်လဲဆိုတော့အမြဲတမ်းအာဂရီကာချာနဲ့နိုင်တယ်။အာဂရီကာချာ။ Okay ။ဘုရားသခင်ရဲ့နိုင်ငံတော့ဘာနဲ့တူလဲဆိုတော့အာဂရီကာချာလို့ပြောတယ်။စိုက်ပျိုးမွေးမြူရေးနဲ့တူတယ်။စိုက်ပျိုးမွေးမြူရေး။ကြောက်တယ်1 million ယုံကြည်ခြင်း1 billion ယုံကြည်ခြင်းအလုံး billion ဖြစ်နိုင်တယ်။မင်းတို့ကအာဂရီကာချာရဲ့သဘောကိုကျွန်တော်ကနားလည်ရပြရကြံဘယ်တော့မှသူ့ရဲ့နိုင်ငံတော်ကိုတခြားကနေမနိုင်အမြဲတမ်းစိုက်ပျိုးမွေးမြူရေးနဲ့နိုင်တယ်။ရှင်လူကအခန်းကြီးကိုအငယ်62မှာလည်းကြည့်ပေးပါ။ရှင်လူကကို62မှာလူကကို62ယေရှုဟာထုံကိုင်းကိုကင်လျက်နောက်သို့လှည့်ကြည့်၍ကြည်တော်သူမည်ဒီကထုံကိုင်းကိုကင်လျက်နောက်သို့လှည့်ကြည့်တော်သူမည်ဒီကဘုရားသခင်နိုင်ငံတော်နဲ့မထိုက်တယ်။ဘုရားနိုင်ငံတော်ကပါလေထုံကိုင်းကိုကင်ပြီးရင်တော့လာခဲ့တော့ထုံဖို့အတွက်လေခွင်းကိုလာခဲ့တော့စိုက်ဖို့အတွက်လာခဲ့တော့ရိတ်ဖို့အတွက်လာခဲ့တော့ဘုရားပါလေသူ့ရဲ့နိုင်ငံတော်ကိုဘာအလုံးနဲ့နိုင်လဲဆိုတော့ agriculture အလုံးနဲ့နိုင်တယ်။အတိတ်ကဘုရားနိုင်ငံတော်ရဲ့ system ကအမြဲတမ်းမြေကြီးမှာရှိတဲ့စိုက်ရိုးရေး system နဲ့တူတယ်။အဲဘုရားမျိုးစေ့နဲ့နိုင်တယ်နိုင်ငံတော်ရဲ့တရားစကားကိုမျိုးစေ့နဲ့နိုင်ဘုရားမြေဩဇာအကြောင်းကိုရှင်းပြတယ်မျိုးစေ့အကြောင်းကိုရှင်းပြတယ်ဘုရားအပင်ကြီးပွားတဲ့အကြောင်းကိုရှင်းပြတယ်ဘုရားဘာတွေရှင်းပြစိုက်တဲ့အတိုင်းဘုရားစိုက်တဲ့အရာတွေရိတ်တဲ့အရာတွေအကုန်ရှင်းပြတယ်အဲဆိုကောင်းကင်နိုင်ငံတော်ကဒီမြေကြီးရဲ့ agriculture နဲ့တူတယ်စိုက်ပျိုးရေးနဲ့မွေးမြူရေးနဲ့အကုန်တူတယ်ကျွန်တော်တို့ကဘာနားလဲရမလဲဆိုတော့တကယ်လို့ million million နဲ့ဘဝမှာကြီးထွားလာခြင်းနဲ့ပွင့်လာခြင်းgrow ဖြစ်ခြင်းလေအဲ့ဒီယုံကြည်ခြင်းကကျွန်တော်ဘာနဲ့တွေ့ရလဲဆိုတော့ကျွန်တော်တို့ရဲ့မျိုးစေ့နဲ့တွေ့ရတယ်မျိုးစေ့ဆိုတာပတ်စံရည်လို့မဟုတ်ပါဘူးအရာခသိမ်းပါပဲ
မဲ့ပတ်စံဆိုတာလည်းအရာခက်သိမ်းမယ်ဘာဘလို့လဲပတ်စံဆိုတာ median exchange ပဲကြားထဲမှာဒီပတ်စံကားလည်းဖြစ်နိုင်တယ်ဒီပတ်စံကအိမ်လည်းဖြစ်နိုင်တယ်ဒီပတ်စံကတိုက်လည်းဖြစ်နိုင်တယ်ဟိုဒီပတ်စံကတယ်လီဖုန်းလည်းဖြစ်နိုင်တယ်ဒီပတ်စံကကွန်ပျူတာလည်းဖြစ်နိုင်တယ်ပတ်စံကမျိုးစိအတိတ်ပဲကကွန်ပျူတာလည်းဖြစ်နိုင်တယ်ကားလည်းဖြစ်နိုင်တယ်ဒါမျိုးစိဖြစ်တယ်သူကဘာနားလဲဆိုတော့မျိုးစိနားလည်ရမယ် miracle ငွေကြီးဆိုင်ရာမှာ miracle ယုံကြည်ခြင်းထားခြင်းလည်းဆိုရင်မျိုးစိကိုသဘောပေါက်ဖို့လိုတယ်အဲ့ဒီယုံကြည်ခြင်းကမျိုးစိနဲ့အလုပ်လုပ်တယ်ယုံကြည်ခြင်းနဲ့လေခြင်းလေတွေရောက်လာလိမ့်မယ်အာမင်ယုံကြည်ခြင်းနဲ့လေတွေခြင်းလေတွေတိုက်လာလိမ့်မယ်လေခြင်းလေပဲပြန်ကြကောင်းကြီးတွေလာတော့မယ်မရောက်လာတော့တော်တော်လည်းမရောက်လာတော့မယ်လေပဲကြတယုံကြည်ခြင်းအများတော်မျိုးစိနဲ့တွေ့ရတယ်ဆိုင်သိမ်းမောင်း3000လောက်နမိတ်လက္ခဏာလိုအပ်နေတဲ့ဆရာဖျားနိုင်ငံတော်မှာမျိုးစေ့ကြတော့လူသားသိန်း3000မျိုးစေ့ကြတော့3000မျိုးစေ့တဲ့ဟိုအမေကလွဲပဲဘာလာလဲဆိုရင်ကျွန်တော်တို့ကမျိုးစေ့ကိုကျွန်တော်တို့ကသူ့ရဲ့ agriculture သဘောကိုနားလဲရတယ်အတော့အများနဲ့မျိုးစေ့ကိုနားလဲရကျွန်တော်ဘွားမှာလည်းငွေရေးကြီးနဲ့ပတ်သက်ပြီးတော့ miracle အရန်လိုအပ်တယ်ကျွန်တော်အမှုတော်ဆောင်စလုပ်ကလေးကငွေကြီးဆိုင်ရာမှာအောင်မြင်ဖို့အတွက်ကျွန်တော်နီးလန်းတောင်းစဉ်းစားလို့မရကျွန်တော်နောက်ဆုံးစဉ်းစားအလုပ်သွားပြန်လုပ်ဖို့ပဲစဉ်းစားကျွန်တော်ဆရာကျွန်တော်ပြောတယ်ကျွန်တော်သွားလုပ်ရမယ်နေ့လည်နည်းနည်းအားတယ်နေ့လည်နည်းနည်းအားတယ်ကျွန်တော်အလုပ်သွားလုပ်မှရကျွန်တော်ခွင့်တောင်းတယ်ဒါပေမဲ့ကျွန်တော်ယုံကြည်ခြင်းနဲ့နေကြည့်ကျွန်တော်နားအောင်မလို့ဘာလို့ယုံကြည်ခြင်းနဲ့နေရလဲဘလို့နေရလဲဒီတိုင်းပဲနေနေရတယ်ယုံကြည်ခြင်းနဲ့နေလို့ဆိုတော့ဘာကြီးလဲကျွန်တော်သဘောမပေါက်နေလာပြီ3လကြာပြီ4လကြာပြီအတရလည်းကြာတော့ကျွန်တော်9ရက်လောက်အစာသွားရှောင်ပြီးဆူတောင်းတယ်ပြန်လာတဲ့အရင်လိုပါပဲအရင် break through မမြင်အောင်ဒါပေမဲ့ကျွန်တော်မှာ revelation ရလာ။ယုံကြည်ခြင်းကကြားနာခြင်းအဖြစ်ဖြစ်တယ်။ဘုရားအတန်နားထောင်လိုက်၊ဘုရားအတန်ကြားလိုက်။ဘာစလို့ရလဲဆိုရင်ကျောပေါ်မှာအရင်ဆုံးမျိုးစိယုံကြည်ခြင်းရဲ့မျိုးစိကိုအရင်စကြည့်ရတယ်။ယုံကြည်ခြင်းမျိုးစိ။ချက်ပေါ်မှာဘာမှမရှိရော။ရှိတဲ့ဟာတစ်ခုခုစကြည့်ရတယ်။မုတ်ဆိုးမကစားပြီးရင်တေးမှာ။မထူးတော့တစ်သလုံးစားခြင်းလေဆိုတော့အခုပဲတေးသေးနောင်နဲ့တရားမတူတော့မစားတော့ဘဲနဲ့မျိုးစေ့လုတ်လိုက်တယ်။အဲ့မျိုးစေ့ရ3နှစ်တိတိအိမ်မှာအပင်ပေါက်သွားတယ်။ဒါမျိုးစေ့မျိုးစေ့ကျွန်တော်အခုဒီမှာမီဒီယာမှာတရားဟောတယ်။ကျွန်တော်ဒီမီဒီယာတရားမဟုတ်ခင်ကျွန်တော်လည်းအသင်းတော်ရဲ့မီဒီယာကင်မရာတွေသိန်း20နော်19သိန်းဒါကြီးကျွန်တော်မလုပ်လို့ဆိုမီဒီယာမှာကျွန်တော်မျိုးစေ့ကြီးကျင်းကျွန်တော်အရင်တရားဟောဖို့ကျွန်တော်မှာအဲ့တော့ကျွန်တော်တရားဟောခြင်းဖုန်းနဲ့ဟောတယ်ကျွန်တော်တယ်လီဖုန်းနဲ့စဟောနေတဲ့အချိန်မှာကျွန်တော်အရင်ဆုံးမျိုးစေ့စဆိုင်တယ်။ဘာလို့လဲဆိုတော့ငါမကြခင်မှာငါဟောတော့။အကြခင်မှာငါအများကြီးငါမဖျားတကယ်နမိတ်လက္ခဏာနဲ့ငါစတူဒီယိုပေးမယ်။အိမ်မှာရှိတဲ့စတူဒီယိုဓာတ်ပုံကြီးကိုထိုင်ကြည့်ဟောဟောကိုတော့အကောင်းကြီးပေးပါဒီဓာတ်ပုံရေရှုနာမယ့်သိမ့်ပါလေနဲ့သိမ့်ပါတော့ဓာတ်ပုံပဲသိမ့်ပါလေဖုန်းထဲမှာအဲ့ဓာတ်ပုံတွေရှိလေပဲရ။ဖျားတကယ်ကျွန်တော်ကိုကျွန်တော်လည်းမျိုးစေ့ကျဲတဲ့ကနောက်ဆုံးပေါ်ပစ္စည်းတွေကိုကျွန်တော်မျိုးစေ့ကျဲတဲ့အတွက်ကျွန်တော်ဖျားတကယ်ကဘာပစ္စည်းမဆိုအကုန်လုံးဖျားနောက်ဆုံးပေါ်ပစ္စည်းပေးတယ်။ဘာလို့ဆိုတော့နောက်ဆုံးပေါ်ကျဲလို့ရှိတဲ့အိမ်ကအဟောင်းအောင်သွားပြီးတော့အသင်းတော်အတွက်ဆိုပြီးမလူ။ကိုသာအဟောင်းကန်ကန်ပဲဖျားတခင်ကိုမျိုးစေ့ပေးရင်တော့ကျွန်တော်ကအသက်ပြီးလဲ။ဟာလေလုယ။ဖျားတခင်မျိုးစေ့မှသူအလုပ်လုပ်တယ်။ကမ္ဘာမှာအရင်အောင်မြင်တဲ့ရှက်ဖတ်ဘူရှိတီဆိုတာရှိတယ်။ဖျားတခင်သူအရင်သုံးတယ်။အာဖရိကမှာသူအသင်းတော်မှာပဲ live တရားရှိခိုးပဲလူခေါ်တော့အရင်သိင်းကြရှိတယ်။ South Africa မှာအရန်အောင်တယ်။ Malawi မှာသူတရားစဟောတဲ့ချိန်မှာသူတို့အသင်းတော်အရန်စင်းရတယ်။စပြီးတော့သူဘာလုပ်လဲဆိုတော့အသင်းတော်ဘာကိုစတူဒီယိုပစ္စည်းတွေသွားပြီးမျိုးစေ့ကျဲတယ်။ဘုရားသခင်သူ့ဘာလုပ်တော့လဲဆိုတော့အဲ့ဒီကစပြီးတော့စတူဒီယိုလုပ်ဖို့အတွက်လိုအပ်တဲ့ငွေကြေးတွေကိုဘုရားသခင်ကဘုရားသခင်ကောင်းကင်ပြစ်မချအောင်နော်။ဝယ်နိုင်တဲ့ယုံကြည်ခြင်းကိုဘုရားပေးလာတယ်။ဝယ်နိုင်တဲ့ယုံကြည်ခြင်းဝယ်နိုင်တဲ့ယုံကြည်ခြင်းပြဘာနဲ့ပဲစလဲအမြဲတမ်းမျိုးစေ့ရနေစတယ်အဲ့ဒါဝယ်နိုင်တဲ့ယုံကြည်ခြင်းရောက်လာအသင်းဘောမှာအခုအကျွေးဆက်ဖို့လားနမိတ်လက္ခဏာဖြစ်ဖို့လားအေလိယားကဖခင်နဲ့တွေ့တဲ့သူပါမေတ္တာရှင်ပါကြည့်ဦးသူများစားမဲ့ကွာလက်ဆုပ်စာလေးကိုသူအကုန်တောင်းစားတယ်မရှက်ဘူးလားအာမနာကို तू တိတယ်အဲ့ဒါကျွေးလိုက်မှတကားပွင့်သွားမယ်ဆိုတော့ तू တိ तू ကအနောက်ကတကားကိုကြည့်တာဒီတဆုပ်စာကို तू မကြည့်
तू ती रे ဒီ गांव आ नौ का हाउ तका ဖွက် ला एलिया तू भया ने तोला ला जा रे अकु मा अति बॉन गेम ဖြစ် ता मोफ तू ती रे अजा ဒီ အမျိုးသမီးအိမ်မှာ miracle ငွေကြေးဆိုင်ရာ miracle breakthrough ရဖို့အတွက် तू ကောင်းကောင်းနားလည်နေတယ်ကြာကျွန်တော်ရဲ့ little faith ကျွန်တော်ရဲ့ little faith လာဟိုကျွန်တော်ရဲ့ဒီနေ့ပါလေ great faith လာဆိုတာကကျွန်တော်ရဲ့ action ကိုကြည့်ရင်တည်တယ်ကျွန်တော်ရဲ့မျိုးစေ့ကိုကြည့်ရင်တည်တယ်ကျွန်တော်ဘာမှတခါမှမျိုးစေ့ရနေသွားရစမရှိ။ hallelujah hallelujah မျိုးစေ့ရတခါမှရော့သွားရစမရှိ။ဟောဆိုဘုရားသခင်က little faith နဲ့ great faith ကိုအဲ့ဒီမှာစစ်တယ်။ဒါကြောင့်ဒီမှာညီကောင်မတော်တို့ငွေကြေးပိုင်းဆိုင်ရာမှာလည်းသင်ကနမိတ်လက္ခဏာအရန်လိုရဆိုရင် तू က prayer က open heaven မလုပ်ပြီးနိုင်။ယုံကြည်ခြင်းက open heaven ပဲ။ amen ယုံကြည်ခြင်းက open heaven ပဲ။အဲ့ဒီယုံကြည်ခြင်းရဲ့ action ကယုံကြည်ခြင်းကိုဘယ်မှာမြင်လဲ action မှာဘုရားမြင်တယ်လက်ချေသေးတဲ့သူကိုတငယ်ချင်း၄ယောက်ကထမ်းလာတယ်ယေရှုကဟိုအိမ်ကစားထွက်လာတော့မမြင်ဘူးခေါင်းမိုးဖောက်တာလေခေါင်းမိုးတယ်မကြောက်လားမသိဘူးယေရှုကယုံကြည်ခြင်းရဲ့ယုံကြည်ခြင်းရဲ့ action ကိုယေရှုကထိုင်ဆောင်တယ်ခေါင်းမိုးဖောက်တယ်ဒီဆောင်အေးတော်ပြီတော်ပြီယေရှုက prophetic action ပဲလေသူသိရမှာပဲဟေးတော်ပြီသင်ချင်နေရခုရက်လိုက်တော့ခုရလိုက်တော့မင်းတို့ယုံကြည်ခြင်းငါသိပြီသဘောပေါက်ပြီခေါင်းမိုးဒီမတက်နဲ့တယောက်ကကြမ်းပါပြီလေးယောက်ကခေါင်းမိုးပေါ်ပြုတ်ကြပြီပြန်ဖြားအောင်မယ်ယေရှုမလုပ်ယေရှုကသူတို့ရဲ့ action ကိုအဆုံးထိစောင့်ကြည့်တယ်သင်တို့ရဲ့ယုံကြည်ခြင်း action ကိုသူအဆုံးထိစောင့်ကြည့်တယ်ယုံကြည်ခြင်း action ကိုသူအဆုံးထိစောင့်ကြည့်တယ် hallelujah hallelujah လေကဘာလာမဆန္ဒလာပါယ hallelujah အဲ့ဒီ action ကိုသူကြည့်ပြီးတော့မှပဲသူဘာစလုပ်လဲဆိုလို့ရှိရင်ဘုရားသခင်ကသင်ယုံကြည်သည်နှင့်အညီတဲ့သင်၌ဖြစ်စေတဲ့အခုပဲအဲ့ရအောင်ဆောင်ပြီးလှမ်းသွားတော့တယ်ချက်ချင်းပဲကျမ်းမာသွားတယ်မေရကဲအရင်မလာဘူးကျွန်တော်ရဲ့ action ကိုသူပြင်ဆောင်ကြည့်တယ်ဒီဘက်မှာ Colgate ပိုင်ရှင်နော်ဒီ Colgate Palmolive ပေါ့ America မှာအကြဆုံးတက်တန်းအရှိဆုံးနဲ့အချမ်းသာဆုံးကုမ္ပဏီတစ်ခုဖြစ်ခဲ့တယ်ဒီပိုင်ရှင်ကအသက်16နှစ်မှာအိမ်ကနေထွက်လာအရန်ဆင်းရဲအသက်16နှစ်မှာတအားဆင်းရဲပြီသူ့အဖေကိုယ်တိုင်ကပြောတယ်မင်းကငါမကြွေးနိုင်တော့ဘူးတဲ့အိမ်မှာဆက်နေနှစ်ယောက်လုံးငတ်ပြီးတေးပါအိမ်ကထွက်သွားတော့ဆိုယုံကြည်ခြင်းမပြောနဲ့ဘာမှမသိဘူးအိမ်ကနေဒီတိုင်းငါတခခုထွက်လို့မှရမယ်ငါအိမ်ကငတ်နေပြီငါအဖေလည်းငတ်မယ်ငါလည်းငတ်မယ်ဒီလိုငါဘဝမှာအနာဂတ်မရှိအဲ့တော့အနာဂတ်လိုချင်လို့ဆိုပြီးအဲ့ကိုကိတ်တတိယအိမ်ကထွက်လာတာအသက်16နှစ်မှာအိမ်ကနေထွက်လာတဲ့အချိန်မှာသင်္ဘောသားတယောက်နဲ့သူတွေ့တာအဲ့သင်္ဘောသားတယောက်နဲ့တွေ့တဲ့ချင်းအဲ့သင်္ဘောသားကအဲ့တတိကိုမပြောလဲဆိုလို့ရှိရင်ကိုကိတ်တတိတော့မဖြစ်သေးဘူးအဲ့ကောင်လေး16နှစ်ပဲရှိသေးတယ်မင်းဘာလာလောက်တာလဲဒီဘက်မှာဆိုတော့ကျွန်တော်အနာဂတ်ကိုလာရှာတာတဲ့အိမ်မှာနေရင်စားစရာမရှိဘူးငတ်ပြီးတည်တော့မှအနာဂတ်မရှိတော့ဘူးတဲ့အဲ့နဲ့ဝတ်မိရမင်းကအနာဂတ်လိုချင်နေဆိုမင်းဘာလောက်တက်လဲဆိုတော့ကျွန်တော်စက်ပြာတော့လောက်တက်တယ်တဲ့အဲ့နဲ့ဝတ်သူ့ကိုပြောတယ်မကြခင်ပါတဲ့နယူးယောက်ပါတဲ့စက်ပြာကုမ္ပဏီအကြီးတစ်ခုဖွင့်ဖို့ရှိတယ်တဲ့အဲလာလာတင်မောတာစက်ပြာကုမ္ပဏီအကြီးကြီးသူဖွင့်ဖို့အတွက်ရှိတယ်သူဖွင့်မှာတော့မဟုတ်ဘောနော်ဒီနယူးယောက်ကြီးမှာဖွင့်လာဖို့ရှိတယ်အဲ့ဒီဖွင့်မဲ့သူကမင်းဖြစ်မလားနောက်တယောက်ဖြစ်မလားတော့ငါမသိဘူးတဲ့ဟာဟိုကနည်းနည်းမျိုးလုံးနေကျဲလာဟာအဲ့ကုမ္ပဏီပိုင်ရှင်ကြီးငါဖြစ်မှာလားကွာအဲ့နဲ့တော့ပြောတယ်အေးအဲ့ဒီကုမ္ပဏီဖွင့်ဟုတ်တော့မင်းဖြစ်မလားတခြားတယောက်ဖြစ်မလားငါမသိဘူးဒါပေမဲ့ဖွင့်လာတော့မယ်ဟိုတယောက်ကသူဖြစ်ချင်တယ်အဲ့တော့ဘာပြောလဲဆိုမင်းဖြစ်ချင်တယ်မင်းဒီနေ့အောင်မြင်ချင်ငါမင်းကိုလေတင်ပေးမယ်အဲ့တော့သင်ချင်တယ်ကျွန်တော်သိချင်တယ်ကျွန်တော်အရန်ချမ်းသာချင်တာအဲ့ဆိုရင်ねမင်းနဲ့အရင်ဆုံးမင်းအသက်ရှင်တဲ့ဖရားကိုသိရမယ်အဲ့ဒီဖရားကိုမင်းဘာအလုပ်လုပ်လို့ဘာအလုပ်အရန်ချမ်းသာတဲ့အလုပ်အရင်မလုပ်ပါဘူးဘာအလုပ်လုပ်လို့မင်းရဲ့ဝင်ငွေရဲ့စေဘုံတဘုံကိုအရင်စပေးရမယ်။တချို့ကလည်းအိမ်မှာရက်သွားတဲ့သူတွေရှိတယ်။အိမ်မှာရက်သွားတာ။စေဘုံတဖို့ဆိုတာဖရာသခင်ရဲ့အိမ်တော်ဖရာသခင်ရဲ့နိုင်ငံတော်ဖရာဟာဖြစ်တယ်။အဲ့ဒါအလူငွေလုံးဝမဟုတ်ဘူး။အဲ့ဒါမျိုးစိတ်လည်းမဟုတ်ဘူး။အဲ့ဒါကိုယ်မပိုင်တာကိုယ်မပိုင်တဲ့ဟာကိုယ်ပေးတယ်လို့လို့ပါဆိုလို့လုံးတယ်တချို့ကကျွန်တော်ဆိုရင်စေဘုံတဖို့ကြောင့်လက်ရုံမကြည့်တာ။ဆူတောင်းလည်းတကားမကြောက်ဘူး။ကျွတ်စေဘုံတဖို့ပြင်ဆူတောင်းလည်းခံတယ်လေ။စေဘုံတဖို့နဲ့တို့မှဖရာတွေနဲ့မသိရင်ကဘာမှာကောင်းငင်တကားတွေအတကုံထိုင်ဖွင့်နေတယ်လို့လို့ဘာလို့လို့စေဖို့တဖို့နဲ့ဆူတောင်းလည်းမခံဘာလို့အဲ့ဒါဘုရားဥစ္စာဘုရားသခင်ကြီးသူ့အတူပြန်သွားတယ်ကိုးဘွားပဲကိုးဥစ္စာအဲ့ဒီကနေယုံကြည်ခြင်းရဲ့ practice လုပ်တယ်အဲ့တယောက်ကအားလည်းဆက်ဆာခြင်း
တလမှာ तू လစာစရတယ် तू အဲ့မှာ तू စပြီးတော့ဒေါ်လာတစ်ချက် तू စရတဲ့အချိန်မှာ तू တန်းဆန် तू စတယ်အားနဲ့ तू စပြီးတော့တန်းဆန်နေ20ဆန်နောက်ပိုင်းလစာတိုးလာတယ်ထပ်ပေးတယ်နောက်ပိုင်း तू က 100% အတိဖျားနိုင်ငံတော် तू ပေးတယ်နောက်ဆုံး तू ပါဝင်တဲ့အသင်းတော်မှာတော့မှလေခွင်း तू လုတ်ပေးလိုက်တယ် तू ပါဝင်တဲ့တော့မှလူသမားဘွားတယ်နောက်ဆုံးကဘာမှာအရန်ချမ်းသာတဲ့ချမ်းသာဆုံးနဲ့မှပါလာတဲ့တက်တန်းအရှိဆုံးကုမ္ပဏီကိုယ်တိုင်ကတက်တန်းအကြဆုံးချမ်းသာတယ်။ဘုရားသခင်ဒီနေ့အထိချမ်းသာစေတော့မယ်။ဒီနေ့အထိအောင်မြင်စေတော့မယ်။ဘာဖြစ်လို့လဲဆိုတော့မျိုးစေ့ကြောင့်ဖြစ်တယ်။ဖျားနိုင်ငံတော်ကအဂရီကာချာနဲ့တူတယ်မျိုးစေ့နဲ့တူတယ်။ကျွန်တော်တို့ကမျိုးစေ့ရဲ့ power ကိုနားလည်ရင်မျိုးစေ့ site တဲ့လေခွင်းကိုလည်းကျွန်တော်တို့နားလည်ဖို့လိုမြေဩဇာကျွန်တော်မွေးမြူရေးသမားလည်းမဟုတ်ဘူးစိုက်ပျိုးရေးသမားတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ကောင်းကင်နိုင်ငံအကြောင်းကိုပဲလေ့လာတာတချို့လည်းမှားသွားမှာဆိုလို့လေဟုတ်ပြီနော်မြေဩဇာကိုဘယ်မှာမြေဩဇာဘယ်နေရာမှာစိုက်ရတယ်လဲဆိုတာလေသူနားလဲရတယ်စာရန်ကသူကအယမ်းလေကဘာဦးကျန်ခန်းကြီးသုံးကိုကြည့်တဲ့အခါမှာကဘာဦးကျန်သုံးမှာဖယားကအပြစ်လုပ်တဲ့အခါမှာသင်ရမျိုးစေ့ကိုသူမဖြတ်စည်းဘူးအေးဝါမင်းကလေးမွေးလို့မရတော့မင်းကိုအာဒံအထက်ရမျိုးစေ့ပျက်စီးစေလို့ဖယားကမဖြတ်စည်းဘူးကတ်ကမျိုးစေ့မှာမတက်ရအောင်ကတ်ချိန်ချင်းအမင်္ဂလာက ground မှာတက်ရောက်တယ်မြေကြီးမှာတက်ရောက်ဒါကြောင့်အေးဝါကိုဘလို့ချိန်နေပါးပွားခြင်းဝေဒနာကိုခံစားစီ ground မျိုးစေ့ရမဟုတ်ဘူးနော်မျိုးစေ့မှာပြဿနာရှိတာမဟုတ်ဘူး ground မှာပြဿနာရှိတာအာဂျန်ဝေါ်ပါချိန်တယ်ကဘာဦးချန်ခန်းကြီးသုံးပါလိုင်းရမ်းမြန်ပါဆိုတော့ပြကြည့်လိုက်ရအောင်ကျွန်တော်ကဘာဦးချန်သုံးပါငွေ16မိမကိုလေတင်လိုက်ကိုဝင်ဆောင်ခြင်းဝေဒနာကအလွန်များပြားစီဖျားမျိုးစိတ်ကိုမကြင်ဘူးမျိုးစိတ်အပင်ပေါက်ဖို့ခတ်တဲ့မြေကြီးကိုအရင်ကြင်တယ်ဘာလဲကိုဝင်ဆောင်ခြင်းဝေဒနာအေးဝါမြေကြီးဖြစ်တယ်အာရန်မျိုးစိတ်ဖြစ်တယ်မျိုးစိတ်ကအာရန်ကြီးကလာတယ်အေးဝါကြီးကမလာအေးဝါကြတော့ဘာလဲ ground ဖြစ်တယ်အေးဝါမျိုးစာဖြစ်တယ်အခုဒီမှာအဲ့ဒီမျိုးစာကိုအရင်စပြီးတော့မျိုးကိုစကြင်လိုက်ပင်မဲ့သောဝေဒနာကိုခံစားပြီးတားဖွာရမယ်တဲ့ကိုခင်မောလိုတို့လိုက်ပြီးသူ့ဦးအောင်ဆိုးခြင်းကိုလည်းခံရမယ်အငယ်18ကိုဖတ်ရအောင်ယောက်ျားကိုကြည့်ပြီယောက်ျားကိုလည်းထိုအပင်းအသည့်ကိုမစားတဲ့ငါပြည့်ညက်တော်လည်းတင်ဒီမရည်စကားကိုနားထောင်ပြီးစားမိတော့ကြောင့်မြေဒီတင်ဤအတွက်ကျင့်ခြင်းကိုခံရရှိကဲယောက်ျားကိုကြာဘာကျင့်လဲမြေကိုကျင့်တယ်မြေပါလေအတိပယ်ကအပင်ပေါက်ဖို့ခတ်တယ်အပင်ပေါက်ဖို့ခတ်တယ်မျိုးစိတ်မှာပြဿနာရှိညာမဟုတ်အချို့တွေကမျိုးစိတ်မှာပြဿနာမရှိအချို့ကမြေမှာပြဿနာရှိစိုက်တဲ့နေရာမှာပြဿနာရှိတယ်။သင်စိုက်တဲ့နေရာကသင်ကို roll rice သီးစီနိုင်မမျိုးဩဇာတော့ဖြစ်ဖို့အချို့မျိုးဩဇာတွေကမျိုးစီတိုင်းမပေါ့အချို့မျိုးဩဇာ Okay အချို့မျိုးဩဇာကမျိုးစီတိုင်းမပေါ့သူတော်မှအကျွေးနဲ့အနိုင်နိုင်တရမီလီယံနာဖြစ်ဖို့သွားစုတောင်းတယ်အဲ့နေရာမှာမျိုးစေ့ရအပင်ပေါက်မှာမဟုတ်အဲ့ဒီမြေဩဇာကအဲ့ဒီမြေဩဇာကမျိုးစေ့တိုင်းအတွက်မဟုတ်ဘူးโอเคနော်မြေဩဇာတိုင်းကမျိုးစေ့တိုင်းအလုံးမဖြစ်ဘူးရောက်ကတ်စ်ဖြစ်နေတဲ့ ground တော့မရနံပါတ်1တစ်ချက်နံပါတ်2တစ်ချက်တင်ဆိုင်မဲ့မျိုးစေ့နဲ့မြေဩဇာနဲ့ kait ဖို့လိုတယ်မြေနဲ့မျိုးစေ့နဲ့နေရာ kait ဖို့လိုတယ်အာမင်ဟာလေလုယာဟာလေလုယာအဲ့ဒီမျိုးမြေကပန်းတီမတီးနိုင်ဘူးဆိုရင်ကိုရောပန်းတီတော့ယုံကြည်ခြင်းမျိုးစိမရဘူးအဲ့နေရာအဲ့နေရာမှာမပေါက်ဘူးအကျွန်တော်ကဘာလို့လဲဆိုလို့ရှိရင်ဘဝမှာဘလို့ anointing ဘလို့ miracle ဘယ်နေရာပေါ်မှာရှောက်လန်းနေတယ်ဘလို့ယုံကြည်ခြင်းနဲ့ရှောက်လန်းနေတယ်သူလဲဘယ်ယုံကြည်ခြင်းပေါ်မှာ operate လုပ်နေလဲအဲ့ဒီပမာဏပေါ်မှာကျွန်တော်တို့က ground ရွေးတက်ဖို့အတွက်လိုအပ်တယ်။
Hallelujah. Hallelujah. ye ji da lo tan shin daw win yin daw me tan shin daw win yin daw ma shi yin di mie ya long wa ma kaung phit de tan shin daw win yin daw ma shi de christ daw ma shi de de niya ma ya bu yang jan sa de ma tu ground ni shi de be niya ma ba be niya ma ba sin ye ba wo pe yin ba abraham pe yin ba phaya thakin ye lu wo phaya ye righteous man wo pe yin ba ta tu ye ground ni shi de ground ni ma chano ru wa man kan ne ground cast phit ni de ground ga lo ma ya bu jang adan ga ti de eating ဥယျာဉ်ထဲမှာသူအပြင်မဆိုင်တော့သူအပြင်ထွက်သွားတယ်မပြန်ဆိုင်တော့အဆင်ပြေလားဆိုတော့အပြင်အဆင်ပြေလားသူ ground ယူရတယ်သူအပြင်လိုတဲ့သူ ground ပြန်ယူရတယ်တင်းဘွားမှာလည်း ground ယူရမယ် hallelujah အရေးကြီးတာမျိုးစေ့နောက်တစ်ခုက ground ဖြစ်တယ်မျိုးစေ့နဲ့ ground နဲ့ကလင်မယားနဲ့တူတယ်တူးတဲ့နေရင်ကလေးမရဘူးရရင်တော့နည်းနည်းပြန်ဆေးရမှာတယောက်တည်းဆိုကလေးမရဘူးအဲ့တော့ဒီ ground နဲ့မျိုးစေ့နှစ်ခုပေါင်းလိုက်မှတကလေးထွက်ပါ့မယ်။အာမင်။အချို့က ground ရှိတယ်။မျိုးစေ့မရှိဘူး။အချို့ကမျိုးစေ့ရှိတယ်။ ground မရှိဘူး။အဲ့နှစ်ခုပေါင်းမှဒိန်းဆိုကလေးထွက်လာမယ်။ကြောင့်အာဒန်နဲ့အီဝါကိုသင်တို့အချင်းတို့များပြားစွာမွေးဖွားကြလော။များပြားစွာသင်များပြားစွာဆူတောင်းလို့မရဘူး။မျိုးစေ့နဲ့ ground နဲ့တွေ့ဖို့လိုတယ်။တဲ့မျိုးစင်းနဲ့ ground နဲ့ကိုမတွဲဘူးကိုတော့မဆပါကိုတော့မဆပါငါသားကျန်းစာပြန်ဖတ်အောင်လို့ဘုရားသခင်ပြောတယ်အာမင်ဘုရားသခင်တို့ကျန်းစာပြန်ဖတ်စေချင်ကျန်းစာအဲ့ဒီ system နဲ့အလုံးမလို့ကောင်းကင်နိုင်ငံတော်က agriculture system နဲ့အလုံးလုပ်တယ် hallelujah တဲ့ပေါ်မှာ breakthrough တွေကြီးစွာသောနမိတ်လက္ခဏာတွေစောင့်နေတယ်ကြီးစွာသောနမိတ်လက္ခဏာစောင့်ဒါကြောင့်အေလိယကအဲ့ဒါကိုသိတယ်အေလိယကဘုရားသခင်ကမိုးရွာမယ်လို့ပြောတယ်မိုးရွာဘူးသူအရင်စုမတောင်းသူသိတယ်အရင်စုတောင်းမှာမဟုတ်အရင်ဆုံးရေလောင်းရအမြေကြီးကိုအဲ့ဒါအေလိယဘာအရင်စလုပ်လဲဆိုတော့ကာရမေလတောင်မှာဘာကပရောဖက်တီနဲ့စင်ခေါ်တော့ရစ်ပလင်ပေါ်မှာရေလောင်းတယ်ဟာရစ်ပလင်ပေါ်မှာရေလောင်းရတာမဟုတ်ဘူးဘာလို့ရေလောင်းလဲတလားသူအရင်မျိုးစေ့စကျဲတာရေလောင်းပြီးမျိုးစေ့လဲကျဲရောကောင်းကင်မိုးခေါ်လိုက်တာမိုးတွေရွာလာအချို့ကမိုးဒီတိုင်းခေါ်လာဝိညာဉ်မိုးအဲ့တော့ဝိညာဉ်မိုးပဲလားပတ်စံမရောက်လားဝိညာဉ်မိုးဘုရားသခင်သင်တို့ဒီနေ့မှာအေလိယကသူသိတယ်ဒီနေရာမှာသူရေလာဖို့အတွက်ဒီနိုင်ငံမှာရေပြန်ကြဖို့အတွက်ငါရေရင်လောင်းမှရမယ်သူမျိုးစေ့စိုက်ပြန်သူချိတ်ပြီးသူဆူတောင်းတယ်သူဆူတောင်းနေချိန်သူတပည့်ကသွားကြည့်တယ်ပင်လယ်မှာပြန်လာတယ်မတွေ့ဘူးတဲ့ဟိုကယုံကြည်ခြင်းကိုလက်တွေ့ဒီ action နဲ့တွဲပြီးတော့ယုံကြည်ခြင်းမျိုးစေ့ကျေတာ तू သိတယ်ရွာမယ်ဆိုတာဟိုတပည့်ကမကျေတော့ तू မသိဘူး तू မယုံဘူးပြန်လဲလာမရှိဘူးတဲ့ခုနှစ်ချိန်တိုင်ဝင်ကြည့်တယ် तू သိတယ်ရွာရောမယ်ဆိုတာ तू သိတယ် hallelujah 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 ညာစွာသောအသီးအနှံတွေပောက်ဖို့အတွက်ဘုရားသခင်ကရိတ်သိမ်းစရာအများကြီးရှိတယ်ဒါပေမဲ့တက်မျိုးစေ့တော့ဟုတ်ဖို့လိုတယ် hallelujah hallelujah လေကာဘရာဆန်ဒိုလိုမိုရှာကာဣရာဘကစန္တာရဘယအဲ့တော့အဲ့မှာမတွေ့ရလဲဆိုတော့အေလိယရဲ့ငယ်သားကမိုးရွာဖို့သွားကြည့်တယ်လူလက်နဲ့တူတဲ့မိုးတိမ်တေးသေးလေးပဲတွေ့ရတယ်မအေလိယသူသိတယ်ငါလောင်းခဲ့တဲ့မျိုးစေ့ငါသိတယ်အဲ့ဒါကတေးသေးလေးမဟုတ်ဘူးအဲ့ဒါကြီးစွာသောမိုးရွာမီကိုစိုးရင်စရာရှိတယ်မပြန်မို့ပြတော့ထီးမပါလို့အရင်မိုးရွာရင်ငါတို့လမ်းကြီးမှာသွားခတ်မယ်ချက်ချင်းပဲအာဟတ်ကိုသွားပြောတယ်အာဟတ်တည်းမြန်မြန်ပြေးတော့တယ်ဘာလို့ဆိုမိုးရွာတော့မယ်ကြီးကျယ်လူလက်နဲ့ပဲတူသေးတယ်သူအများကြီးရွာတော့မယ်သိတယ်တခါလီမှာတင်မျိုးစေ့စိုက်ထားတယ်ဒါပေမဲ့တင်လူလက်နဲ့တူတယ်မိုးတိမ်တော့ပဲတင်တွေ့ရတယ်မဲ့အဲ့တွေ့ရတဲ့အခါမှာဂျေဆုတော်စာချီးမွားတခါလီလူလက်နဲ့တူတယ်မိုးတိမ်ကတစ်လကြာတက်တယ်နှစ်လကြာတက်တယ်တခါလီတစ်နှစ်ကြာသွားတက်တယ်ဒါပေမဲ့မကြာခင်မှာကြီးစွာသောမိုးမီလီယံဘီလီယံကရွာလာတော့မယ်ဘီလီယံကရွာလာတော့မယ်ဟာလေလုယာအမေတင်ဆစချင်းတော့လူလက်နဲ့တူတဲ့မိုးတိမ်စိုင်းလေးတော့တင်တွေ့ပြ။ဒါအဲ့မှာယေရှုတော်ချီးမွမ်း။ Oh hallelujah ယေရှုတော်ချီးမွမ်း။အဲ့ကာလမှာတော့အေလိယဆုမတောင်းတော့ယေရှုတော်ချီးမွမ်း။ Prophet ပြုပြီးကြီးစွာသောမိုးတွေလာတော့ကြီးစွာသောမိုးတွေလာ။အနောက်လာတဲ့ကြောင်လူလက်ပဲလူလက်ပဲနောက်လာတဲ့လူလက်ပြဿနာမရှိဘူးကြီးစွာသောမိုးလာတော့တေချာလာတော့လာတော့မယ်။ဟုတ်ဆိုအေလိယရေချိုလောင်းခဲ့တယ်အဲ့ညမှာမျိုးစေ့ကျူကျေးလာ။ Hallelujah ဒီမှာရှင့်ညီကိုမောင်တို့မများတင်းရဲ့အသက်တာမှာကြီးစွာသော breakthrough တွေဆောက်နေတယ်ယေရှုနာမနဲ့လူလက်နဲ့တူတဲ့မိုးတိမ်ကိုပရောဖက်ပြုတယ်။အဲဒီမိုးတိမ်ကကြီးစွာသောမိုးဖြစ်ပြောင်းတော့မယ်။ယေရှုနာမနဲ့ကောင်းချီးပေးတယ်။ယေရှုနာမနဲ့ကောင်းချီးပေးတယ်။ Hallelujah. In the name of Jesus.
In the name of Jesus. La kababaya. Honda baka santa rabaya. Mantelele bobo shala babaya. Hallelujah. Then wow, life to kulong transform people. Do you need my yongji jinye pa manari unale ba? Yongji jinye pa manari unale ba? Hallelujah. La kababaya. Dala ko santa labaya. Hallelujah. Thank you, Jesus. Thank you, Jesus. Life transformation. Yongji jinye to tango. I could have no eight tango, genoa, whom you could shoot. Could a genoa, eight tango, kuro, genoa, a hobaka tongue. Then as I. Then the boalum, but loud joy while they are the yongji jinye. Eddie subayam, a tassu me out. The other again, a tassu me out. Yongji jinye down their suit. Tassu me out. Then Lamborghini will think you a Lamborghini yalam. They are Ferrari, you're in Ferrari, y'all are limited. They are free bus, you're in free bus. I'm yes, yeah. They are Yongji Jimpa Mana, like, yeah, no, no. Yongji Jimpa, a chassis of hope. So Jesus, Yongji Jimpa down Yaja Limit. Palais, bro, they know Yongan Su Yali. I must sub you, not so many, you know. Can you not send it though, man? Hallelujah. Hallelujah. Shemagu, can you set it again? Not send it, Lima. Shemagu set it, and not set on a sally. A chin to the Yomaro saying again, Mimi, so the Dajim, you jungi, they told down the Yamashi, or Pen and I Jalo, so in Todu, so the Dampelemi. Told down Naso, the Gateno, the Sujesu, Yami, who jungi, do saying it. So down the Miarugo, Yazami. So Jesus who yami who the no lujan is teacher. Eri Pamana Elani Patabi then Yona. And out in Yale. Chahamaya. Payada can be nine am yai here, then umaya. Payata nine am yai here, then umaya. Then no Jona in a hurry, ya. Payap be nine. 5 million, 10 million, 20 million, payap be nine. Payap be nine am ya. Napiata nine, napiata nine am ya. Then Jona in a ya. Amen. Hallelujah. Hallelujah. Shakaba labaya, ilabaka santa labaya. A candy to sing in Gaza Nima. Marku to sing Gaza Nima. A shimbia at no Yasigo means aging a pure mover. And in Gaza Tikanisa. Yeshuale, then I a bedo pusy, loo than you who made on mule. Yeshuale, then I a bedo pusy, loo than you who made on mule. Yeshua me won't meet, Mabalo Biamale. Then I a bedo pusy, loo. ဒီနေ့တင်ဘလို့မျိုးတွေတွေးနေလဲ။ဘုရားရှင်သိကောင်းမြတ်တယ်။မသိရဘလို့မျိုးခံစားနေလဲ။အဲ့နဲ့အရှင်ဘုရားကျွန်တော်မျက်စိမြင်ချင်တာတဲ့။မိရကယ်တခြားနေရာမဟုတ်ဘူးလေမျက်စိမှာဖြစ်ချင်တာတဲ့။အဲဆိုရင်မျက်စိမြင်ခြင်းကပြုတော်မူပါဘူးလူခံလျှောက်နေတော့ယေရှုကသွားတော့လေ။ဟာ။ကိုတော့လာတာလေးမဟုတ်သွားတော့လေ။အာမင်။ယုံကြည်ခြင်းကအက်ရှင်ဖြစ်တယ်။ဆရာကလည်း ဆရာစီစဉ်မှာဆူတောင်းခံမှုအဆုံးအထိစောင့်နေပါတယ်ဆိုနေမှာဆရာသွားတော့ပြီးပြီးပြောတော့ပါတယ်ဖျားခင်မေရိကရယုံကြည်ခြင်းမှာဖြစ်တယ်ယုံကြည်ခြင်းကလာတော့မှာမဟုတ်သွားတော့မှာဖြစ်တယ်ဟာလေလုယာအာမင်အာမင်ဟာလေလုယာယုံကြည်ခြင်းကလာတော့မှာမဟုတ်သွားတော့တယ်ဘာဖြစ်စိတ်ပြီလဲတင်းယုံကြည်ခြင်းဒီတင်းကိုကယ်မပြီးခုမိတ်တော်မူ၏ထိုခဏချင်းတွင်ထိုသူဒီမျက်စိမြင်၍လမ်း၌နောက်တော်သို့လိုက်လေ
ယုတ်တည့်ရလို့မပြောထိုခဏချင်းတွေသူမျက်စိစာမြင်ပြီးတော့အနောက်လိုက်လာတယ်။ယေရှုပြောတဲ့ချိန်မှာမပြောက်သေးဘူး။သူ့ရဲ့ action မှာပျောက်တာ။ Hallelujah. အဲ့တော့ miracles တွေအားလုံးကသင်တို့ရဲ့ action အားလုံးကိုစောင့်နေတယ်။ဒီမှာမဖြစ်သေးဘူး။သင်မနဲ့ဖြံပါလား၊ဒီညမှာလားဘလို့ attitude နဲ့သင် session တော့မလဲ။ဘလို့ attitude နဲ့သင်သွားတော့မလဲ။အဲ့ဒီမှာ miracle ကသင်တို့ကိုလိုက်လာလိမ့်မယ်။ Hallelujah.Hallelujah. Shalabaka Santarabaya. Ikaraba Santarabaya. Ondabakalamandolobo Shalamandiriandalabaka Santalabaya. Ilabaka Santalaba Koraba Shantarabaya. Ikabaraba Santarabaya. Ondalabaya Shantalabaya. Ikabaraba Santalabaya. Likabrandolo Shalamandiriandarabakasaya. Sheon, can you listen to Gujiliva?
ရှင်ရောဟန်22တက်ပါเนาะကျွန်တော်ဆုံးသတ်မလို့ဗျဒါပေမဲ့ယုတ်တည့်ရနည်းနည်းကြည့်လိုက်တဲ့အခါမှာနည်းနည်းထက်ကြားဖို့လိုသေးတယ်ယုံကြည်ခြင်းတက်ဖို့အတွက်ယုံကြည်ခြင်းကကြားနာခြင်းအဲဆိုနည်းနည်းလေးကြားဖို့လိုရှင်ရောအခန်းကြီး20အခန်းကြီး20ပြောတာ sorry 20အငယ်20နဲ့4နဲ့စပါရအငယ်24ထို့သောယေရှုသည်ကြွလာတော်မူသောအခါတမန်တော်တစ်ကြိမ်နှစ်ပါးအဝင်ဒီတူမူဟုအမည်ရှိသောသောမသည်ထိုတပည့်တော်နှင့်အတူမရှိထို့သူကလည်းကျွန်ုပ်တို့သည်သခင်ကိုမြင်ရပါပြီဟုသောမစ်ကပြောဆိုကြလေသောမစ်ကလက်တော်၌တန်ရိုက်ရာချက်ကိုမမြင်တန်ရိုက်ရာချက်ကိုလက်ညှိုးနဲ့မတို့မဆန်းနဗီတော်ကိုလည်းလက်နဲ့မဆန်းမတက်ရအကျွန်ုပ်မယုံပါဘူးဆို၏သူမရှိလိုက်ဟိုကတွေ့ပြီသူမရှိလိုက်မင်းတို့ကဘယ်လိုပေါ့လို့လဲတဲ့ယေရှုထားပြလို့ဆိုတာမင်းတို့ကဘာလဲပြောရလဲမင်းတေချာဆန်းလို့လားတဲ့လက်ကိုတေချာဆန်းလားတဲ့ဟိုနန်းဘေးမှာလည်းလှန်နဲ့ထိုးခံတဲ့အပေါက်တေချာဆန်းလားတဲ့အင်ဂျီတေချာချုပ်ခိုင်းလားသူကယေရှုကို immigration လုပ်တယ်တေချာစစ်လားပြတိချာမစစ်ပဲငါမရှိလို့ကွာဒါကြောင့်နာမည်ကသောမတ်တဲ့သောမတ်ရဲ့နာမည်အဲ့ဒီပြ Twins တဲ့အမွာတဲ့အမွာဆိုတာပါလေယုံကြည်ခြင်းရောတန်တရားရောနှစ်ခုလုံးရောတဲ့ယုံကြည်ခြင်းရောယုံမားသောစိတ်ကိုနှစ်ခုသလုံးအဲ့ဒီရောတဲ့သူကနမိတ်လက္ခဏာမျိုးဖြစ်တယ်သောမတ်ကငါမရှိလိုက်လို့ကွာတဲ့ငါရှိအလိမ်ပေါ်တယ်တဲ့တို့တွေအလိမ်ခံရပြီတဲ့တို့တွေအဲ့လိုရှိရတယ်ကျွန်တော်နမိတ်လက္ခဏာလုပ်တဲ့ကျွန်တော်နဲ့ပါဝင်တဲ့သူတွေကိုအလိန်ခံရပြန်ငါတို့မရှိလိုက်ဘူးငါတို့ရှိရင်ငါတို့တေချာစစ်မှာနံပါတ်2လားတေချာစစ်မှာဟိုဟာတေချာစစ်ဒီဟာလဲငါတို့တေချာစစ်ပါ Thomas तू आ တေချာစစ်ချင်တာအဲ့တေချာစစ်ချင်တာဟိုကယေရှုမကြိုက်အာမင်အဲ့နဲ့ဘာဖြစ်လဲဆိုလို့ရှိရင်အခန်းငယ်26ပါထို့နောက်ရှင်ရမြောက်တော်နေ့၌တပည့်တော်တို့သည်တဖန်အထဲမှာရှိတော်တော့ Thomas လည်းပါဒီက Thomas လည်းရှိပြီတပည့်တော်တွေအားလုံးလည်းရှိပြီအဲတော့မစလေးရှိတာပါလေတကားများကိုပိတ်ထားစေအားလုံး lock ချတာလေအားလုံး lock ချတာလေတကားများကိုပိတ်ထားစင်ကယေရှုသည်ကြွလာ၏အလယ်မှာရက်တော်မူလေယေရှုကြွလာတဲ့ယေရှုအလယ်မှာပေါ်လာတကားဘောင်းကနေဝင်လာမဟုတ်ဘူးတော့ခတ်ထားတယ်ယေရှုကရှင်ပြန်ထမြောက်တဲ့ကိုယ်ခန္ဓာနဲ့အထက်ရောက်လာတယ်ရောက်လာတဲ့အချိန်မှာဘာဖြစ်လဲဆိုလို့ရှိရင်တင်တော့နိုင်ငြိမ့်တဲ့